ဒီည advanced diploma in management ဒီညစတင်မယ်နော် IQI ရဲ့ဟို Bachelor of Engineering အဲ့မှာနော် Diploma Electrical Engineering စပြီးပြင်မယ်အဲ့တော့ website ကဒီမှာပေးထားတယ် website က iqitechnicalcollege.com/el.html ဒီ website view.iqitechnicalcollege.com/el.html အဲ့ဒီမှာဗာတင်ထားလဲဆိုတော့ဒီနော်လျှက်စစ်ပညာက Australia နဲ့ Australia ကပေးထားတဲ့သင်ခန်းစာတွေကိုအဲ့ဒါတွေကိုတော့အခြေခံထားတယ် Australia မှာ electrical trade ရှိတယ် electrical diploma ရှိတယ်အဲ့တော့ electrical trade နဲ့ electrical diploma နှစ်ခုကိုပေါင်းထားတဲ့အဲ့ website ပေါ့အဲ့ website မှာအောက်မှာကြည့်လိုက်တယ်ဆိုရင် table တွေ့မယ်ဒါ learning sport table ပေါ့အဲ့ learning sport table မှာ column 1 2 3 4 5အဲ့လိုသွားတယ်နော်အဲ့သွားပြီးတော့မှဘယ်အထိသွားလဲဆိုတော့ column 6ရှိရတာ Australia curriculum column 7ကနေပြီး10ထိကမြန်မာ curriculum အဲ့တော့မြန်မာ curriculum မှာရှိတဲ့သင်ခန်းစာတွေကိုအရင်လေ့လာပြီးတော့မှနော်ဒီဘယ်ဘက်မှာရှိတဲ့ဒီညာဘက်မှာရှိတဲ့မြန်မာ curriculum က column 7 8 9 10အဲ့ဒါမြန်မာမှာကျောင်းသားတွေအတွက်လုပ်ထားတဲ့ curriculum အဲ့မှာတင်ထားတဲ့ဗီဒီယိုတွေကဗမာလိုရောအင်္ဂလိပ်လိုရောပါတယ်နော်အဲ့မှာရှိတဲ့ exercise တွေပါတယ်ဘာတွေလုပ်ရမလဲဆိုတာပြောမယ်ပြီးတော့အဲ့ဒါပြီးတဲ့အခါမှာဆိုရင်ဘယ်ဘက်မှာရှိတဲ့ curriculum က Australia curriculum အဲ့ဒါကတော့အင်္ဂလိပ်လိုပဲပြောတာ Australia မှာရှိတဲ့ကျောင်းသားတွေအတွက်အဲ့ဒါအင်္ဂလိပ်လိုပဲပြောတာအဲ့တော့ဗမာကျောင်းသားတွေအနေနဲ့ဆိုရင်ဗမာ curriculum ကို Australia curriculum ကိုပေးရမယ်ဘာကြောင့်လဲဆိုတော့ international standard ဖြစ်အောင်အဲ့တော့ဗမာနဲ့ပေးထားတဲ့ column 7 to 10ကိုအရင်လေ့လာပြီးတော့မှအင်္ဂလိပ်လိုပေးထားတဲ့column 1 to 5ကိုဆက်လေ့လာเนาะအဲ့လိုဆက်လေ့လာလေ့လာတဲ့ဆိုရင်အဲ့မှာရှိတာ lesson note တွေရှိတယ်ဒီ lesson note တွေကတော့ဒီမှာပေးထားတဲ့ lesson note တွေအဲ့ lesson note တွေကိုကြည့်ဖို့လိုတယ်အဲ့တော့เนาะပြီးတော့မှဒီမှာဆိုရင်အောက်မှာပါရှိတယ်ဗီဒီယိုတွေရှိတယ်ဒီ video lesson တွေကြည့်ရမယ် so today's what I do talking about the diploma electrical engineering so diploma electrical engineering main website is this is the main website iqitechnicalcollege.com/el.html this is for the main website for the IQI diploma electrical engineering ဟုတ်တယ်ငါစာတင်တယ်နောက်မှပြောနော်အဲ့တော့ iqitechnicalcollege.com/el.html this is the main website this site contain the both electrical engineering and electrical trade also the Australia and the Myanmar curriculum so then you go see this table these tables you can see the table here so that table got this column 1 to 5 1 to 5 for the Australian student so 1 to 6 for the Australian students so their lessons are explained in the English but for the column 7 to 10 for the Myanmar students for the Myanmar student I put this both English and Myanmar explanation video so the for the Myanmar student you need to view the video from the 7 to the 10 and then you view the video and then after that you also view the English video so English video is a columns 1 to 5 so this is the ways we can do the both Myanmar and the Australian curriculum because of the we want to standardize at the international standard ဒါမလို့ column 7ကနေ10ထိကမြန်မာနာရှိတဲ့ curriculum အဲ့ဒါကတော့ဒီ lesson တွေကိုမြန်မာလိုအင်္ဂလိပ်လိုရှင်းထားတယ်ဒါပေမဲ့ column 1 to 6ကတော့ Australia curriculum အဲ့ဒါကတော့အဲ့ lesson တွေကိုအင်္ဂလိပ်လိုပြောထားတယ်အဲ့တော့ဗမာကျောင်းသားတွေကဗမာမှာ lesson တွေအရင်လေ့လာပြီးတော့မှအင်္ဂလိပ် lesson ဆက်လေ့လာဆက်လိုက်ဒီမှာဆို basic electrical fitting နဲ့ wiring ဒီ electrical နဲ့ပတ်သက်တဲ့ဒါ fitting လုပ်တာနဲ့ wiring လုပ်တာအဲ့တော့ဒီသင်ခန်းစာကိုလေ့လာပြီးတဲ့အခါမှာနော်အောက်မှာဘာရှိလဲဆိုတော့ဒီအောက်ကိုသွားတဲ့အခါမှာ online test ရှိတယ်ဒါ online test နော် test ဆိုတာတွေးလိမ့်မယ်အဲ့ online test ကိုဖြေရမယ် online test ဖြေဖို့အတွက်ကဒီမှာ revise လုပ်ထားတဲ့ exercise တွေရှိတယ်နော်ဒီ exercise မှာရှိတဲ့ notes တွေကြည့်ပြီးတော့မှဒီမှာ test ကနော်3ခုရှိတယ်ဒီ3ခုကိုဖြေရမယ်ပထမ test ကတော့အလုပ်ခေအန္တရာယ်ကင်းရှင်းရေး occupational health and safety ဒီမနေ့မှာဟိုနေ့လောက်တာများအဲ့တော့ occupational health and safety မှာ
နော်ဒါကဒီ access code ပြီးတော့ဒါကို click လုပ်လိုက်ပြီးတော့မှကိုယ်နာမည်ထည့်ပြီးတော့ access code ကိုထည့်လိုက် နောက်မှတော့ဟာနောက်မှပြုတ်သွားစတင်တယ်ပြန်ပြရမယ်ဒီမှာငါဖြေနေတော့၄000ခတ်တင်းလေးနဲ့အဲ့တော့ access code မှာဒီမနက်မှတင်ပြီးတော့ဒီကိုယ်နာမည်ထည့်ပြီးတော့ access code ကိုထည့်လိုက်ထည့်ပြီးအဲ့တော့ဝင်လို့ရမယ်နော်ဒီမှာဆိုရင်ကိုဒီ access code ကပေးထားတယ်ဒီက access code ပြီးတော့မှဒီကုတ်နံပါတ်ထည့်လိုက်ပြီးတော့မှကိုယ်နာမည်ထည့်နော်ထည့်ပြီးတော့ start test လုပ်လိုက်တယ်ဆိုရင်ဒါ test ကိုစလို့ရမယ်ဥပမာနာမည်ကတော့တခုပေါ့လေက U ပဲဆိုပါစို့နော်အဲ့မှာ start test လုပ်လိုက်တယ်ဒါဒီ step ကိုစလို့ရမယ်အဲ့မှာမှနော် lesson တွေဖြေပေါ့နော်ဒါဖြေသွားရမယ်ဖြေသွားပြီးတဲ့အခါမှာအားလုံးဖြေပြီးတဲ့အခါမှာဆိုရင်သူ့ကို click လုပ်ပြီး submit လုပ်လိုက်နော်အဲ့လိုလုပ်ပေးရမယ်အဲ့တော့ဒီအမှတ်ကတော့90ရရင်တော့ကောင်းတာပေါ့လေဒါပေမဲ့ဒီတဲ့နဲရတယ်ကိစ္စမရှိဘူးပြန်ဖြေလို့ရတယ်ပြန်ဖြေပြီးပြန်တင်ပေါ့နော်အဲ့ဒါဘယ်လိုဖြေရမယ်ဆိုတာပြောရအဲ့တော့ဒီ lesson တွေလေ့လာပြီးတဲ့အခါမှာဆိုရင်ဒါ revision note တွေရှိတယ်အဲ့ note တွေကြည့်ပြီးတော့မှအဲ့ဟာတွေနော်ဖြေပြီးနော်ဒီဖြေလို့ရတဲ့ဟာကိုဆရာကြီး screenshot လုပ်ပြီးပို့လိုက်နော်အဲ့လိုလုပ်ရမယ်ဒါဘယ်လိုလုပ်ရမယ်ဆိုတာပြောပြတာအဲ့တော့ဒါနဲ့ပတ်သက်လို့က lesson တွေပါဆိုရင်စစရင်းနော်ဒီစပြီးသင်မှာက workshop သင်မယ် workshop မှာအလုပ်ခွင်အန္တရာယ်ကင်းရှင်းရေးဖြစ်တဲ့ occupational health and safety သင်မယ်နောက်ပြီးတော့နော်ဒီ fitting fabricate assemble industry component သင်မယ်နောက်ပြီးတော့ fit and screw electro technology equipment ငါရှင်းတယ်နောက်မှလုပ်ပါငါဒီမှာစာသင်တယ်နောက်မှလုပ်အဲ့လိုလေးစားမမနဲ့ကတော့ပြောတယ်ဒီမှာလက်ကွဲလေးလေးစားမမနဲ့လာပြောနေတယ်ပြန်နော်ဒီမှာခဏမပြီးသေးဘူးအဲ့လိုမရဘူးလေ they are asking because you did because you asked them to enroll through website they got confused and you got to explain to them ဒီမှာသင် no you got to explain to them it's so very strange so you got to come အဲ့တော့ဒါနဲ့ပတ်သက်လို့ကဒီ你တို့一般性မတင်ဘူးမလားတင် website ပဲတကြည့်သူကသူ website ပဲကြည့်အဲ့တော့ရှုံလို့လေကြီးတယ်ရှုပ်လည်းမတတ်နိုင်ဘူးလို့ပါဒါပါစေကအတားလည်းမတင်နိုင်ဘူးအဲ့တော့ apply watch occupation health safety ဒါနဲ့ပတ်သက်လို့ကအလုပ်ခွင်အန္တရာယ်ကင်းရှင်းရေးရှိတယ်နောက်က fabricate assemble electro technology component ဒါအစိတ်ပိုင်းတွေကိုတတ်ဆင်တဲ့ဥစားနောက်က fit and screw electro technology equipment အဲ့တော့ဒါဆိုရင်ဒီအခန်း3ကရှိတယ်သဘောကတော့ဗာလဲဆိုတော့အလုပ်ခွင်အန္တရာယ်ကင်းရှင်းရေးရယ်နောက်ပြီးတော့တတ်ဆင်တာတွေပြောင်းမယ်နောက်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့ဒီပစ္စည်းတွေဘယ်လိုလုပ်တာလဲ workshop ဘယ်လိုလုပ်တယ်ဆိုတာကိုပြောမှာဖြစ်တယ်ဆိုတော့ဒီကလည်း3 component first one ဝေပြီးတဲ့ occupational health and safety second one ဝေပြီးတဲ့ workshop and third ဝေပြီးတဲ့စာ assembly those are the three topics we have to learn so before learning so we see the video those videos are 1 to 9 so အဲ့ဒါစုစုပေါင်းက video 1ကနေ9တိရှိတယ်အဲ့1ကနေ9တိရှိတဲ့ပမာ video ကိုကြည့်ပြီးတော့မှနော်လိုတဲ့ video ကိုအဲ့မှာပြီးရင် exercise လုပ်ရမယ်နော်အဲ့တော့ဒါနဲ့ပတ်သက်တဲ့မှတ်စုကတော့ဒီဘက်မှာ click ဟာကြည့်ရဆို lesson note ကိုရှိတယ်ဒါ lesson note တွေအဲ့မှာရှိတဲ့ lesson note တွေပေါ့လေဒီဒါ lesson note တွေဒီ lesson note တွေမှာဆိုရင်ပေးထားတဲ့ဟာတွေကနော်ဒီ equipment တွေအကြောင်းပေါ့ workshop မှာတက်ဆင်တဲ့ equipment တွေနော်အဲ့ workshop မှာတက်ဆင်တဲ့ equipment စာအုပ်ပေးထားတယ်အဲ့ test book ကို download လုပ်ဆွဲရမယ်နော်နောက်ပြီးတော့ဒီ instruction ပေးပြီးသားမလားပေးပြီးသားအဲ့ဒါကိုမှလာပြဿနာလို့ပြဿနာအဲ့လိုကောင်းတဲ့ကြည့်နေတာကိုမြန်သူကလေဒါခတ်မှမှာနေsomething ပြီးတော့မှဒါနဲ့ပတ်သက်လို့တော့ practical တွေပေးထားတယ်ဒီ workshop practical တွေမှာကိုကြည့်ရမယ်နော် workshop နဲ့ပတ်သက်တဲ့ဒီ occupational health safety တို့ work environment တို့နော်အဲ့ဒီ workshop လက်တွေ့လုပ်တဲ့ workshop practical တွေပေးထားတယ်အဲ့ဒီ practical video တွေကြည့်ရမယ်နော်အဲ့တော့ဒါမဲ့ပတ်သက်လို့ lesson video စမယ်မကွေး region လား
အဲ့မှာလင့်ပေးထားတယ်အဲ့မှာကြီးကကိုယ့်အကိုကြည့်တော့ကြည့်ပြီးတော့အစားရက်ကိုဒါပဲငါခုတင်ပြမှာကတော့စာမျက်နှာ128 page 128မှာရှိတဲ့အလုတ်ခွင်အန်ဒီရဲ့ကျင်းရှင်းရေးနဲ့ပတ်သက်တဲ့အချက်အလက်တွေဖြစ်ပါတယ်။လုပ်ငန်းခွင်တိုင်းမှာအလုတ်သမားတွေဟာအလုတ်ခွင်အန်ဒီရဲ့ကျင်းရှင်းရေးအတွက်အလုတ်ရှင်တွေအနေနဲ့လိုအပ်တာတွေကိုဖြည့်ဆည်းပေးဖို့အလုတ်ရှင်အန်ဒီရဲ့ကျင်းရှင်းရေးနဲ့ပတ်သက်လို့စက်မှုလက်မှုနိုင်ငံကြီးတွေမှာရှိတဲ့အလုတ်သမားတွေအဲ့ဒီမှာရှိတဲ့အလုပ်သမားတွေရဲ့အန္တရာယ်ကင်းရှင်းရေးအတွက်သက်ဆိုင်ရာအစိုးရဌာနတွေသက်ဆိုင်ရာလေ့ကျင့်ရေးဌာနတွေသက်ဆိုင်ရာအလုပ်ရှင်နဲ့အလုပ်သမားအစည်းအရုံးတွေဟာအလုပ်သမားအန္တရာယ်ကာကွယ်ရေးဆိုင်ရာစီမင်းစည်းကမ်းတွေဤဥပဒေတွေကိုချမှတ်ထားပါတယ်။ယခုတင်ပြမယ့်အချက်လက်တွေကတော့ဩစတြေးလျနိုင်ငံမှာရှိတဲ့အလုပ်ခွင်အန္တရာယ်ကင်းရှင်းရေးနဲ့ပတ်သက်တဲ့အချက်အလက်တွေဖြစ်ပါတယ်။အဲ့ဒါတွေကိုနမူနာအဖြစ်ယူပြီးတော့မိမိတို့လုပ်ကိုင်နေတဲ့လုပ်ငန်းခွင်တွေမှာအလုပ်ခွင်အန်ဒီရဲ့ကျင်းရှင်းရေးအတွက်စီစဉ်နိုင်ဖို့ယခုလည်းသင်ခန်းစာကိုတင်ပြခြင်းဖြစ်ပါတယ်။အော်စတြေးလျနိုင်ငံမှာဆိုရင်New South Walesပြည်နယ်မှာအလုပ်ခွင်အန်ဒီရဲ့ကျင်းရှင်းရေးဥပဒေကိုချမှတ်ထားပါတယ်။နောက်ပြီးတော့သက်ဆိုင်ရာအော်စတြေးလျနိုင်ငံရဲ့စံညွှန်းသတ်မှတ်ရေးအဖွဲ့အစည်းကလည်းပဲအလုပ်ခွင်အန်ဒီရဲ့ကျင်းရှင်းရေးနဲ့ပတ်သက်လို့လိုက်လာရမယ့်လုံထုံးလုပ်နည်းတွေလိုက်လာရမယ့်စီကံဒီလမ်းတွေကိုချမှတ်ထားပါတယ်။ဥပမာအားဖြင့်ဩစတြေးလျနိုင်ငံရဲ့အရင်စံညွှန်းအမှတ်9မြမှာဒုက္ခမှာလုပ်ကိုင်တဲ့လုပ်သမားတွေရဲ့အကြားအာရုံကိုကာဝယ်မှုဆိုင်ရာပစ္စည်းတွေဘယ်လိုသုံးစွဲရမလဲ။နောက်တစ်ခါဩစတြေးလျနိုင်ငံရဲ့စံညွှန်းသတ်မှတ်ချက်131ချက်မှာဆိုရင်အလုပ်ခွင်မှာသုံးစွဲနေတဲ့အန္တရာယ်ရှိတဲ့ပစ္စည်းတွေနဲ့ပတ်သက်လို့ဘယ်လိုအယောင်နဲ့သတ်မှတ်ပြီးတော့ကာကွယ်ရမယ်။နောက်တစ်ခါဩစတြေးလျနိုင်ငံရဲ့အလုပ်ခွင်အန္တရာယ်ကင်းရှင်းရေးစီမင်းစည်းကမ်း136မှာဆိုရင်နေရွက်မျက်စိကိုဘယ်လိုကာကွယ်ရမယ်။နောက်တစ်ခါစီမင်းစည်းကမ်း213မှာဆိုရင်အန္တရာယ်ကင်းရှင်းရေးအတွက်ဘယ်လိုဖက်လက်တွေကိုဝစ်ဆင်ရမယ်ဆိုတာကိုသတ်မှတ်ထားပါတယ်။အဲ့တော့အဲ့ဒီအလုပ်ခွင်အန္တရာယ်ကင်းရှင်းရေးအတွက်အရေးအပါမူလအကျဆုံးရွေချက်ကတော့အန္တရာယ်ကင်းရှင်းဖို့အတွက်ကာကွယ်ရမယ်။အလုပ်သမားတွေမတမဆွမ်းဖြစ်တာတွေအဲ့လိုမဖြစ်အောင်ကာကွယ်ရမယ်။အဲ့လိုအန္တရာယ်မှာအလုပ်ခွင်မှာထိခိုက်ဒဏ်ရာရရှိလိုက်တဲ့အခါမှာအလုပ်သမားတွေအနေနဲ့ကရေရှည်ကျန်းမာရေးမဖြစ်အောင်လည်းဘယ်လိုကာကွယ်ရမယ်အဲ့လိုမဖြစ်အောင်ဘယ်လိုအလုပ်ခင်အန္တရာယ်ကာကွယ်ရေးစီမင်းစည်းကမ်းတွေကိုချမှတ်ရမယ်ဘယ်လိုလုပ်ထုံးလုပ်နည်းကိုသုံးစွဲရမယ်အဲ့ဒီအချက်တွေကိုသတ်မှတ်ထားပါတယ်အဲ့တော့အလုပ်ခွင်မှာအလုပ်ရှင်တွေအနေနဲ့ကဘာတာဝန်ရှိတယ်လဲဆိုတော့အလုပ်သမားတွေရဲ့အန္တရာယ်ကင်းရှင်းရေးနဲ့ကျန်းမာရေးတွေကိုဖြည့်ဆည်းပေးဖို့လိုအပ်တဲ့စီမင်းစည်းကမ်းတွေကိုချမှတ်ပေးဖို့လိုအပ်တဲ့ပစ္စည်းကိရိယာတွေကိုဖြည့်ဆည်းပေးဖို့တာဝန်ရှိပါတယ် Today's lesson is about occupational health and safety. So many workers are working in the industry. They are subject to the various injury and the various dangers. So that by providing the occupational health and safety procedure in accordance with the government's regulation, the workers' safety can be safeguarded in the industrialized countries. So in the industrialized countries, the government's organization
and also the employers associations and labor unions are cooperating to establish the occupational health and safety procedure for the worker, and these are setting up the safety rule and the regulation, and also the safety procedures. So for example, the New South Wales state of Australia, the New South Wales state has set up the Occupational Health and Safety Act in 1989 to safeguard the occupational health and safety methods in the workplace. So the Australian Standards Association, Standard Australia, has also set up the industrial standard regarding the occupational health and safety methods. So, for example, AS1270 is a hearing protection devices. AS13Y8 for the physical hazardous colors coding. AS1336 for the industrial eye protection, and the AS2210 for the safety footwear. So the primary aim of the Occupational Health and Safety Act is to prevent the injuries, disability, and the long-term health problems associated with the problems in the workplace. The employers has the responsibility of the ensuring the health and the safety of the employees. အဲ့တော့အလုပ်ခွင်တွေမှာဆိုရင်အော်စတြေးလျနိုင်ငံမှာရှိတဲ့အလုပ်ခွင်တွေမှာဘာတွေလုပ်ကြလဲဆိုတော့အလုပ်ခွင်အန်ဒီရဲ့ကင်းရှင်းနော်ကော်မတီတွေကိုဖွဲ့စည်းထားတယ်အဲ့ဒီနော်ကော်မတီမှာဘယ်သူတွေပါလဲဆိုတော့နော်အလုပ်သမားကိုယ်စားလှယ်တွေပါတယ်နော်အလုပ်သမားသမဂ္ဂတွေရဲ့ကိုယ်စားလှယ်တွေပါတယ်အလုပ်ခွင်ရဲ့ကိုယ်စားလှယ်တွေပါတယ်သူတို့အနေနဲ့ဘာလုပ်ကြလဲဆိုတော့အလုပ်ခွင်မှာသုံးဆွဲတဲ့အလုပ်သမားတွေရဲ့နော်အန်ဒီရဲ့လုံခြုံရေးဆိုင်ရာပစ္စည်းတွေရာနော်သတ်မှတ်ချက်စံနှုန်းနဲ့ညီမညီအလုပ်သမားတွေလှုပ်ဆောင်နေတာတွေရာဆိုရင်လည်းနော်ကျန်းမာရေးနဲ့နော်အလုပ်ခွင်အန်ဒီရဲ့စီကံနေနဲ့ကိုက်ညီမညီအလုပ်ခွင်ရှင်တွေအနေနဲ့လိုအပ်တဲ့အန်ဒီရဲ့ကာဝေးဆိုင်ရာပစ္စည်းတွေကိုဖြည့်ဆည်းပေးမပေးအဲ့ဒါတွေကိုသူတို့ကနော်ကြည့်ရှုတယ်နောက်ပြီးတော့နော်အငြင်းသားနဲ့သူတို့ကအစည်းအဝေးတွေပြုလုပ်ပြီးတော့နော်အန်ဒီရဲ့ရှိနိုင်တဲ့အချက်လက်တွေကိုအလုပ်ရှင်တွေကိုတင်ပြတယ်အလုပ်သမားတွေကိုလိုအပ်တဲ့လမ်းညွှန်မှုတွေကိုပေးတယ်သူတို့အနေနဲ့ဘာလို့တာဝန်ရှိလဲဆိုရင်အလုပ်ခွင်တွေကိုစစ်ဆေးနိုင်တယ်နောက်ပြီးတော့အလုပ်ခွင်မှာအန်ဒီရဲ့ကင်းရှင်းနဲ့ပတ်သက်တဲ့အချက်လက်နော်တွေကိုစုဆောင်းရရှိနိုင်တယ်နောက်ပြီးနော်အလုပ်သမားတွေကိုအလုပ်ခွင်အန်ဒီရဲ့ကင်းရှင်းနဲ့ပတ်သက်လို့ဘယ်လိုနော်အန်ဒီရဲ့ကင်းရှင်းနဲ့လုပ်နိုင်ဆောင်နိုင်တယ်ဆိုတာကိုလည်းလိုအပ်တဲ့သင်တန်းတွေကိုပေးမယ်နော်အဲ့လိုပေးဖို့အတွက်လည်းသူတို့ကတာဝန်ရှိတယ်အဲ့တော့အလုပ်သမားတယောက်ကနော်ထိခိုက်ဒဏ်ရာရရှိလာပြီဆိုရင်နော်အလုပ်သမားအနေနဲ့ကဘာလို့ဖြစ်ကြုံတွေ့လဲဆိုတော့သူတို့အနေနဲ့ကမတမဆွမ်းနေနော်အဲ့လိုနော်ထိခိုက်လို့စိတ်ကူတာဖို့အတွက်ခွင့်ရတဲ့အတွက်နော်ဝင်ငွေကိုညှော့နေသွားမယ်အလုပ်ခွင့်ရှင်တွေအနေနဲ့လည်းဘာတွေဖြစ်လာလဲဆိုရင်ဒီအော်စတြေးလျနိုင်ငံမှာဆိုရင်အလုပ်ရှင်တွေအနေနဲ့ကနော်အာမခံထားရတယ်နော်အလုပ်တွေနဲ့ပတ်သက်လို့အလုပ်သမားထိခိုက်ဒဏ်ရာရပြီဆိုရင်နော်စိတ်ကူဖို့ဈေးစကအရန်ကြီးတယ်အမှန်တန်ဈေးကြီးတယ်အဲ့တော့အဲ့လိုစိတ်ကူတာဖို့အတွက်လုံလောက်တဲ့ငွေကြေးကိုရရှိဖို့သူတို့ကအာမခံထားရတယ်အဲ့တော့အလုပ်သမားထိခိုက်ဒဏ်ရာရရှိလာတဲ့အခါမှာဆိုရင်အာမခံကုမ္ပဏီတွေကနေပြီးတော့အဲ့ဒီအလုပ်သမားတွေကိုဆေးကူဖို့နေဖို့ထိုင်ဖို့စားဖို့တောက်ဖို့နော်ငွေကြေးကိုထောက်ပံ့တယ်အဲ့တော့အလုပ်ရှင်တိုင်းအနေနဲ့နှစ်စဉ်မှာပရီမီယံကြီးကိုပေးပြီးတော့နော်အလုပ်သမားအာမခံချက်ကိုထားရတယ်အဲ့ဒီမှာလဲနော်အဲ့လိုအလုပ်သမားအာမခံချက်ကိုထားတဲ့အခါမှာတချို့ကိစ္စတွေမှာကြတော့အဲ့အာမခံနေတာမလုံလောက်တဲ့အခါမှာအစိုးရကနေပြီးတော့ကျန်းမာရေးစောင့်ရှောက်ဖို့ဈေးကိုပေးရတာရှိတယ်အဲ့ဒီအခါမှာဆိုရင်လည်းအစိုးရကပေးတဲ့ငွေကြေးရဆိုရင်တော့အခွန်ထမ်းတွေရဲ့ထမ်းဆောင်တဲ့အခွန်ပေါ်မူတည်ပြီးတော့ပေးရတာဖြစ်တော့ထိခိုက်ထိုင်ရရတဲ့လူတွေသိများလာရင်အစိုးရအနေနဲ့ကလည်းအခွန်တွေကိုတိုးတက်ပြီးကောက်ခံရတာရှိတယ်အဲ့ဒါကြောင့်မလို့အဲ့ဒီလိုအကျိုးမဲမှုတွေဖြစ်နိုင်တဲ့အတွက်ပထမမူလအကျဆုံးကတော့အလုပ်ခွင်မှာအန်ဒီရဲ့ကြီးကြီးနဲ့လုံနိုင်ကိုင်နိုင်ဖို့အလုပ်ရှင်နဲ့အလုပ်ပါနှစ်ဦးနှစ်ဖက်ဘယ်လိုပူးပေါင်းပြီးတော့လှုပ်ဆောင်မလဲဆိုတဲ့စီမံစည်းကမ်းသတ်မှတ်ချက်ကိုချမှတ်ဖို့နော်အော်စတြေးလျနိုင်ငံမှာလှုပ်ဆောင်ထားတာဖြစ်တယ်And firstly, I like to talk about the areas of workplace in Australia. These are the occupational health and safety committees. The occupational health and safety committees are composed of the representatives of the employers and also the employees. So that their function is to review the occupational health and safety system and resolve the occupational health and safety problems, and also the
they also set up the accident recording system and development to monitor the procedures for the ensuring the proper use of the protective equipment. They have the authority to inspect the workplace and assess the place safety information and recommend the occupational health and the safety training to the workers. In every workplace in Australia, the employer must take the insurance, labor insurance to prevent the occupational health and the safety. When a worker faces injury and also got the workplace the injury, so that normally the medical expenses are very expensive. So the insurance companies ways provide the appropriate medical expense as well as the expense for the living of the worker. So the employers every yearly they have to pay the premium to have the insurance. So the death premium fees will be higher and higher when more and more workers face the injury. And government also provide the additional supplementary healthcare assistance to the injured worker. So those the expenses are coming from the taxation. So every taxpayers in Australia has to pay the tax. So if there are many workers got the injury, so the government's taxation will be higher. So therefore, the basis of problem is the occupational health and the safety matter. So by providing the safe workplace, so we can prevent the unnecessary expense and the loss of the production. Because when the employees face disability, they can be they are injured and they can loss the income. Employer we also have to pay the higher premium of the worker compensation cost, and community we also face a higher taxation. အဲ့ဒါကြောင့်မလို့နောက်တစ်ချက်ပြောဆိုပါတော့အလုပ်ရှင်တွေဘယ်လိုတာဝန်ရှိတယ်ဆိုတဲ့အချက်ဖြစ်တယ်အလုပ်ရှင်တွေအနေနဲ့အလုပ်ထဲမှာသုံးစွဲနေတဲ့ပစ္စည်းတွေရဲ့လုံးလုံးချုံချုံဆောင်ရွက်နိုင်ဖို့အတွက်လုပ်ဆောင်မှုတာဝန်ရှိတယ်နောက်တစ်ခါအဲ့ဒီအလုပ်သမားတွေကအလုပ်ထဲမှာတွင်တချို့အန္တရာယ်ရှိတဲ့ပစ္စည်းတွေကင်တွယ်နေရတယ်ဥပမာပြဘက်ထရီထုတ်လုပ်တဲ့စက်ရုံတွေမှာဆိုရင်သုံးစွဲတဲ့ asset တွေဟာဆိုရင်အမှန်တန်အန္တရာယ်ရှိတယ်အဲ့လိုအန္တရာယ်ရှိတဲ့ပစ္စည်းတွေကိုအလုပ်သမားတွေအန္တရာယ်ကင်းခြင်းနဲ့သုံးစွဲနိုင်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေကာကွယ်မှုပစ္စည်းတွေကိုစီစဉ်ပေးထားဖို့တာဝန်ရှိတယ်နောက်တစ်ခါအလုပ်သမားတွေကိုလည်းဒီပစ္စည်းဟာဘယ်လိုအန္တရာယ်ပေးနိုင်လဲဒီမှာဒီသုံးစွဲနေတဲ့ဓာတုတွေဒေတာပစ္စည်းတွေဘယ်လိုအန္တရာယ်ပေးနိုင်လဲဒီပစ္စည်းကြောင့်ထွက်လာတဲ့အခိုးအငွေ့တွေရှူရှိုက်မိရင်ဘယ်လိုအန္တရာယ်ရှိတယ်ဆိုတဲ့အချက်အလက်တွေကိုလည်းအလုပ်သမားတွေကိုသင်ခန်းစာပေးထားဖို့လိုတယ်ဒါမှသာလျှင်အလုပ်သမားတွေကအန္တရာယ်ဘယ်လိုရှိနိုင်တယ်ဆိုတာကိုသိရှိပြီးတော့လိုအပ်တယ်လို့ကာဝယ်နိုင်မှာဖြစ်တယ်ဥပမာအပြင်ဖောက်ဆက်တွေကိုသုံးတယ်ဖောက်ဆက်သုံးတဲ့အခါမှာဆိုရင်လက်စီကိုကာဝယ်တဲ့safety glass ကိုဝတ်မထားဘူးအဲ့တော့ဘယ်လိုဖြစ်လဲဆိုရင်အဲ့ဖောက်ဆက်သုံးတဲ့အခါမှာထွက်လာတဲ့တန်အစတွေကမျက်လုံးကိုမှန်တဲ့မျက်စိကန်းတယ်နောက်တစ်ခါခဲကြီးဆော်တယ်ခဲကြီးဆော်တဲ့အခါမှာအဲ့ခဲကြီးဆော်တဲ့အငွေ့တွေအခိုးအငွေ့တွေကရှူရှိုင်းမိတယ်ဆိုရင်ကြာရှူရင်အဆုတ်လာဖြစ်နိုင်တယ်အဲ့ဒါလိုလည်းနှာခေါင်းကိုကာကွယ်တဲ့အဝတ်ကမသုံးဆွဲဘဲနဲ့ရှူရှိုက်ရတယ်လောက်ကန်ရတယ်အဲ့တော့တစ်ပတ်နှစ်ပတ်ကတော့ပြဿနာမရှိဘူးဒါပေမဲ့နှစ်ရှည်လာများလောက်ကန်တဲ့အခါမှာအလုပ်သမားတွေကဆိုရင်ရေရှည်မှာဆိုရင်အဆုတ်လာအန္တရာယ်တွေဖြစ်လာနိုင်တယ်နောက်တစ်ခါအလုပ်တွေမှာသုံးဆွဲနေတဲ့ကြောက်ကွန်းတွေ espresso တွေespresso တွေကလည်းအမှန်တန်အန္တရာယ်ရှိတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီ espresso အမှုန့်တွေကိုရှူရှိုက်မိတဲ့အခါမှာဆိုရင်အဲ့ဒီအပုပ်တွေကအဆုတ်ထဲမှာတဖြည်းဖြည်းနဲ့စုဆောင်းလာပြီးတော့အဆုတ်ကတဖြည်းဖြည်းမာကျောလာမယ်မာကျောလာရင်နှစ်ပေါင်း10နှစ်15နှစ်ကြာတဲ့အခါမှာဒါအဆုတ်ကျင်စာရောဂါဖြစ်နိုင်တယ်ဒါကြောင့်အဲ့လိုအန္တရာယ်ရှိတဲ့ပစ္စည်းတွေကိုသုံးဆွဲနေတဲ့အလုပ်သမားတွေအများတော့အပြင်တော့ဆောက်လုပ်ရေးလုပ်ငန်းတွေမှာသုံးတဲ့အလုပ်သမားတွေသူတို့ကပညာမတတ်ကြဘူးပညာ၄-၅တန်းလောက်ပဲတက်တော့ဘလို့အန္တရာယ်ရှိတယ်ဆိုလည်းမပြောတော့အဲ့ပစ္စည်းတွေကိုသုံးဆွဲနေပြီးတော့နောက်ကြာတော့တတိတိနဲ့ရောဂါရရှိလာမယ်အဲ့လိုဖြစ်လာနိုင်တဲ့အန္တရာယ်တွေကိုကြိုတင်ကာကွယ်ဖို့အတွက်အလုပ်ရှင်တွေမှာလုပ်ဆောင်ပေးတဲ့တာဝန်ရှိတယ်အဲ့လို
အလုပ်ရှင်တွေကဘယ်လိုတာဝန်ရှိတယ်ဆိုတာကိုဒါအော်စတြေးလျနိုင်ငံမှာလိုက်နာရမယ့်စီမင်းစည်းကမ်းတွေနဲ့သတ်မှတ်ပြီးတော့နော်ကြံ့ထားပါရှိတယ် So the next thing that I would like to talk is that the responsibility of the employer. Employers has a responsibility to provide the safe of the operation of the equipment and also the safe use of the handling of the substance. So some of the substances are very dangerous. For example, the workers are working with this like battery or acids, so those acids are very dangerous. And similarly, the workers are working with this asbestos. So the asbestos when the workers are breathe the asbestos those particles are gradually collected in the lung, and after the 10 or the 15 years, the worker will suffer the lung cancer. So this is a very example of this occupational health and safety. Employers has the responsibility to provide the appropriate knowledge to the worker regarding the occupational health and safety information, as well as employer has a responsibility to provide the safe workplace. အဲ့လိုအလုပ်ရှင်တွေအနေကတာဝန်ရှိတယ်လို့ပဲအလုပ်သမားတွေအနေနဲ့လည်းတာဝန်ရှိတယ်အလုပ်သမားတွေအနေနဲ့ကနော်မိမိလှုပ်ဆောင်နေတဲ့အလုပ်ခင်ပတ်ဝန်းကျင်နော်စက်ပစ္စည်းကိရိယာတွေကိုနော်စံတန်ရှင်းရှင်းနဲ့ထားရမယ်နောက်ပြီးတော့စနစ်တကျလည်းစီစဉ်ထားရှိရမယ်နောက်ပြီးနော်မိမိလှုပ်ဆောင်နေတဲ့တစ်ခုအားမိမိကိုယ်တိုင်အတွက်တော်၎င်းနော်တခြားရဲ့မိမိနဲ့အတူတူပူးတွဲလှုပ်ဆောင်နေတဲ့အလုပ်သမားတွေရဲ့အန္တရာယ်ကိုမဖြစ်စေဖို့လဲအလုပ်သမားတွေအတိုင်းမှာတာဝန်ရှိတယ်။အလုပ်သမားတွေအနေနဲ့ကမိမိတကိုယ်ရေးနော်ကာကွယ်ရေးအတွက်လဲလိုအပ်တဲ့ကာကွယ်မှုပစ္စည်းတွေဝေးရမယ်။ဥပမာအဖြစ်နော်ဒီဂဟေဆော်တဲ့ခါမှာထွက်လာတဲ့နော်ငွေတွေဓာတ်ရောင်ကြီးတွေဆိုရင်ရင်ဘတ်ကိုထိတဲ့ခါမှာအဆုံးနာဖြစ်စေတယ်။အဲ့ဒါကြောင့်မလို့လိုအပ်တဲ့ကာကွယ်မှုဝတ်စုံကိုဝေးရမယ်။နောက်ပြီးတော့ဖောက်ဆက်တွေတွင်ဆက်တွေကိုသုံးတဲ့ခါမှာလည်းထွက်လာတဲ့နော်တန်အမှုန့်တွေရဆိုရင်မျက်စိတွေဝင်တဲ့ခါမှာမျက်စိကန်းစေနိုင်တယ်အဲ့တော့မျက်စိကိုကာကွယ်ဖို့အတွက်နော်မျက်မှန်ကိုဝေးရမယ်ထို့အတူပဲနော်သက်ဆိုင်ရာခြေထောက်ကိုကာကွယ်ဖို့ပစ္စည်းတွေဝေးရမယ်နောက်ပြီးပူကောင်းကာကွယ်ဖို့ပစ္စည်းတွေမျက်နှာကိုကာကွယ်ဖို့ပစ္စည်းတွေကိုလိုအပ်တယ်လို့ဝေးရမယ်အဲ့လိုဝေးဖို့လည်းအလုပ်သမားတွေကတာဝန်ရှိတယ်The next thing is the responsibility of the worker. Worker has the responsibility for the good housekeeping. So it means that they need to clean and tidy and the orderly place the equipment in the workshop. And similarly, every worker has a responsibility regarding the occupational health and safety. They are actually must not be there to himself, herself, or any co-workers. So they must have the appropriate housekeeping and occupational health and safety knowledge. They must be aware of the emergencies regarding the chemical, fire, accident, explosion, and gas. And also they must use personal protective equipment. They must use protective gear, eye protection, footwear, head protection, and the face cover. နောက်တစ်ချက်ကတော့မီးလောင်ရင်ဘယ်လိုဖြစ်မလဲမီးလောင်တဲ့အခါမှာဆိုရင်မီးသက်ကိုလည်းမီးသက်နိုင်ဖို့အတွက်အခြေခံမီးသက်နည်းစနစ်ကိုအလုပ်သမားတွေကလေ့လာထားရမယ်မီးလောင်တဲ့အခါမှာဘယ်လိုမီးကိုညှိတတ်မလဲလောင်တဲ့မီးရဆိုရင်ဘယ်လိုမီးမျိုးဖြစ်တယ်လဲဥပမာဖြင့်ဖျက်စစ်မီးကိုဘယ်လိုမှရေးနဲ့ကျင်းလို့မရဘူးအဲ့တော့ကာဗွန်မိုနိုဒိုင်အောက်ဆိုက်လို့ဓာတ်ငွေ့နဲ့ညှိမှရမယ်အဲ့တော့ဘယ်လိုမီးမျိုးဆိုရင်ဘယ်လိုပစ္စည်းနဲ့ရှင်းရမလဲဆိုတဲ့တခုခုသားကိုရှိသားဖို့လိုတယ်မီးလောင်တဲ့ခါမှာဆိုရင်ဘယ်လိုအကြောင်းကြားမယ်ဘယ်လိုပြန်အလုပ်သမားတွေစနစ်တကျနဲ့အန္တရာယ်ကင်းရှင်းတဲ့ဘယ်လိုထွက်သွားနိုင်အောင်ပြုလုပ်မယ်ဆိုတဲ့အဲ့ဒီတခုခုသားတွေကိုလည်းရှိဖို့လိုတယ်ထို့အတူလည်းတဲ့ပစ္စည်းတွေကိုအလေးအပင်တွေမားတဲ့အခါမှာဘယ်လိုဖြစ်စေနိုင်လဲဆိုတော့များသောအားဖြင့်ကြောမှာဒဏ်ရာရရှိတာခါးမှာဒဏ်ရာရရှိတာဖြစ်တယ်ပြီးတော့အလုပ်ခါးဒီလိုပဲကိုင်းပြီးတော့မိမိဝင်နဲ့မမျှတဲ့ပစ္စည်းကိုမားလိုက်တဲ့မှာခါးမြက်သွားတယ်မြက်သွားရင်အဲ့ခါးမြက်သွားတဲ့အဲ့အကျောကခါးနာလဲဆိုတာမပြောက်နေနိုင်တော့ဘူးအမတန်အောင်ပဲထိရိုက်လာတယ်အဲ့လိုကြောင့်ခါးနာမှုမဖြစ်အောင်တဖြည်းဖြည်းပစ္စည်းကိုမားတဲ့ခါမှာခါးကုန်မမပဲနဲ့ဒူးကိုကွေးပြီးတော့ဒူးအားနဲ့မယူရမယ်နောက်ပြီးပစ္စည်းတစ်ခုတည်းကမိမိရဲ့ဝင်နဲ့မမျှအောင်ဆိုရင်လေကိုပေါ်လာပဲရှားမယ်ကိုမနိုင်မဲနဲ့အလုပ်ကို
နော်တခါလေးဆိုမလုပ်ဖို့လေအရေးကြီးတယ်အဲ့ဒါလိုပစ္စည်းကိုလက်နဲ့ဘယ်လိုကင်တွယ်ရမယ်ဆိုတဲ့ဘခုစုတာတွေလည်းရှိထားဖို့လိုတယ်The next one is fire protection. When the fire breaks out, the workers have the appropriate knowledge to fight the fires. So depending on the kinds of the fires, they must have the knowledge to use the appropriate fighting equipment. For example, the electric fire cannot be extinguished by the water. They must use the appropriate carbon dioxide fire extinguisher. So when the fire breaks out, the workers must have this appropriate action, must have this to perform the appropriate action to inform the other workers and to evacuate the place. Similarly, the workers have the knowledge regarding the manual handling. So they just simply bend the back and the lift and heavy materials or the equipment, so they will suffer the back injuries. The back injuries are very prolonged injuries, and so that they must have instead of the bending the back, they must bend the knee and the lift any heavy equipment by the knee force. When there's any equipments are heavy, so that they must acquire the help from the other workers' jobs, which is over capacity to them. So workers must have the appropriate knowledge regarding manual handling. They must plan, they must assess the best way, and they must secure the grip, and they keep the load close to the body, and also the use same lifting methods. So this is for the important aspects for the manual handling. Now let's check out. အလုပ်ခွင်မှာသုံးစွဲနေတဲ့ဓာတုတွေကဗေဒပစ္စည်းတွေနဲ့ပတ်သက်တဲ့အန္တရာယ်ကာကွယ်ရေးဖြစ်တယ်။အဲ့တော့ဓာတုဗေဒပစ္စည်းတွေကဘယ်လိုအန္တရာယ်ဖြစ်စီလဲဆိုတော့သူတို့ကိုလက်နဲ့ကင်တွယ်ထားတဲ့ခါမှာဆိုရင်လက်သွေးရိုးတွေကိုချွေးထွက်တဲ့အပေါက်လေးတွေကနေပြီးတော့ကိုယ်ထဲကိုဝင်သွားမယ်ဝင်သွားပြီးတဲ့ခါမှာသွေးကြောတွေကတစ်ဆင့်အရေးကြီးတဲ့ကိုယ်ခန္ဓာအစိတ်ပိုင်းကိုရောက်ရှိသွားပြီးတော့အန္တရာယ်ဖြစ်စေနိုင်တယ်။ထို့အတူပဲတချို့ပစ္စည်းတွေအားဆိုရင်လည်းရှူရှိုက်မိတဲ့ခါမှာအန္တရာယ်ကိုဖြစ်စေနိုင်တယ်။တချို့ပစ္စည်းတွေကမျက်စိထဲကိုဝင်တဲ့ခါမှာဆိုမျက်စိကန်းနိုင်တယ်။တချို့ပစ္စည်းတွေကအရေခွံကိုထိလိုက်တဲ့ခါမှာဆိုအရေခွံတိုက်စားသွားစေနိုင်တယ်။အဲ့ဒီလိုအန္တရာယ်ရှိတဲ့ဓာတုဗေဒပစ္စည်းတွေကိုလည်းဘယ်လိုလုံလုံခြုံခြုံနဲ့စိတ်ထားလက်ချကင်တွယ်ရမယ်ဆိုတဲ့အခုတုဒလည်းအလုပ်သမားတွေမှာရှိဖို့လိုတယ်။ဒါကြောင့်မလို့အပြည်ပြည်ဆိုင်ရာမှာဆိုရင်အန္တရာယ်ရှိတဲ့ပစ္စည်းတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုစနစ်တကျစီစဉ်သတ်မှတ်ထားတယ်။အဲ့တော့ဘယ်လိုအန္တရာယ်ဖြစ်ရှိတဲ့ပစ္စည်းတွေကိုဘယ်လိုနည်းနဲ့ကင်တွယ်မယ်ဘယ်လိုအန္တရာယ်ရှိတဲ့အန္တရာယ်ကာကွယ်ပစ္စည်းတွေကိုသုံးစွဲမယ်ဆိုတာကိုထုတ်လုပ်သူတွေကနိုင်ငံတကာစံချိန်စံညွှန်းနဲ့အညီသတ်မှတ်ထားတယ်။ဒါကြောင့်မလို့အလုပ်ရှင်တွေအနေနဲ့ကလည်းအလုပ်ခွင်အန္တရာယ်ကင်းရှင်းရေးအတွက်အဲ့ဒီသတ်မှတ်ထားတဲ့စံချိန်စံညွှန်းတွေနဲ့အညီလိုအပ်တဲ့ကာကွယ်မှုကိုအလုပ်သမားတွေကိုပေးဖို့တာဝန်ရှိတယ်။ The next one is hazardous can be given by the chemical equipment. The industrial chemical equipment are dangerous. Some equipment enter into the body so that through the sweet glands so that they can accumulate in the blood. So then they reach that importance of the body parts so they can keep the dangers to the body. And some substances are dangerous to be inhaled. By ingestion, so they can give the dangers to the people. Similarly, some equipments can cause eye injury and skin injury. Therefore, according to the international standards, every manufacturers around the world they must follow the industrial safety standard regarding the dangerous substance. They must provide the appropriate safe handling procedure, appropriate safe storekeeping procedure related to their products, so that the employer need to pass such information to the worker to prevent the dangers given by the dangerous substance. နောက်တစ်ချက်ကတော့အလုပ်တွေမှာလုပ်တဲ့အခါမှာဆိုရင်အပူကြောင့်အန္တရာယ်တွေဖြစ်စေနိုင်တယ်။အပူထဲမှာကြာကြာလုပ်တယ်ဆိုရင်ကိုယ်ခန္ဓာမှာအပူကြောင့်မလို့
နော်ယောဂအန္တရာယ်တွေဖြစ်စေနိုင်တယ်တချို့အလုပ်တွေကနော်တချို့စက်တွေကဆိုရင်အမတန်ကိုနော်တုံခါမှုသိများတဲ့စက်တွေကိုကင်တွယ်တဲ့ခါမှာလည်းနော်အလုပ်သမားတွေအန္တရာယ်ရှိစေနိုင်တယ်ဥပမာအားဖြင့်နော်အမတန်တုံခါတဲ့ဒရေပေါ့လေနော်ထောက်ဆက်ကနော်ဖောက်ဆက်ကသုံးတဲ့ခါမှာဖောက်ဆက်ကအရန်ကိုတုံခါတဲ့ဖောက်ဆက်ကိုလက်နဲ့ကင်ထားတဲ့ခါမှာဆိုရင်အဲ့ဒီနော်ဖောက်ဆက်ရဲ့တုံခါမှုကလက်ကတစ်ဆင့်နှလုံးကိုသွားပြီးတော့နော်ရက်ခတ်တယ်အဲ့တော့နှလုံးကဆိုရင်တတ်မှတ်ထားတဲ့နော်နှလုံးခုန်ထုံးတဲ့ပို့ပြီးမြန်တဲ့နှလုံးနဲ့အများအားခုန်နေတဲ့ပဲကြာရင်အဲ့ဒီအလုပ်သမားကနှလုံးရောဂါဖြစ်စေနိုင်တယ်ဒါကြောင့်မလို့လေအဲ့ဒါလို့နော်အန်ဒီရရှိတဲ့ပစ္စည်းတွေကိုကာကွယ်တဲ့ခါမှာနော်အမတန်ကိုတုံခါမှုများတဲ့ပစ္စည်းတွေကိုကာကွယ်တဲ့ခါတော့ကင်တွယ်တဲ့ခါမှာဆိုရင်လည်းလိုအပ်တဲ့နော်အလုပ်ခင်အန်ဒီရကာကွယ်ရေးနော်စနစ်တကျနီလန်းကိုကျင့်သုံးဖို့လိုတယ် some are the dangers caused by the heat. The workers are working in the very hot place, so the heat can gradually deteriorate the health of the workers. And some workers are handling the very excessive vibrations equipment, so those vibrations can gradually malfunction the operation of the heart. So all that are heat stress, excessive vibration, and excessive noise need to be dropped out by using the appropriate personal safety protection equipment. အခုတင်လိုက်တာဟာတွေကတော့ဗာလဲဆိုတော့နော်ဒီ occupational health safety နဲ့ပတ်သက်တဲ့နော်အကြောင်းအရာကိုတင်တာဖြစ်တယ်အဲ့တော့ဒီမှာဆိုရင်နော်ဆက်ဆိုင်ဗမာနဲ့ပတ်သက်တဲ့ lesson 1နဲ့ပတ်သက်တဲ့ဗီဒီယိုတင်လိုက်တာဖြစ်တယ်အဲ့တော့ဆက်ဆိုင်တင်နေတာကဗာလဲဆိုတော့နော်ဒီ number 1ကိုစတင်နေတာ EE101 ဒါ occupational health safety EE102 ဒါက workshop EE105 က fitting ပစ္စည်းတွေတက်ဆင်တာဒါက Australia မှာရှိတဲ့ curriculum နံပါတ်တွေNew South Wales ကနော် electrician course မှာသင်နေတဲ့နံပါတ်တွေနောက်ပြီးဒီ lesson column 2မှာတော့အင်္ဂလိပ်ကိုပေးထားတဲ့ဗီဒီယိုတွေနောက် column 3မှာကသူနဲ့ပတ်သက်တဲ့ textbook တွေ notebook တွေနော်နောက်ကအဲ့ textbook notebook တွေနဲ့ပတ်သက်လို့ကဒီစီးရင်သွင်းထားတဲ့ကျောင်းသားတွေကိုနော် password ပေးထားပြီးသားနော် password တော့user နဲ့ရော email မှာပြန်ကြည့်နော်ပေးပြီးသားဟိုအဒီကနေကြည့်တဲ့လူတွေကတော့ဒါဟို download လုပ်လို့ရမှာမဟုတ်ဘူးတရားဝင်နော်ဟို enroll လုပ်တဲ့ကျောင်းသားပဲဟို password နဲ့ဒီစာအုပ်တောက်ဒီစာအုပ်က download လုပ်ရအဲ့တော့ဒီစာအုပ်ကဘာလဲဆိုတော့ occupational health safety နဲ့ပတ်သက်တဲ့ဟာနော်အဲ့ occupational ဒီမှာနော်စာအုပ်ပေးတာလေစာအုပ်ကဘယ်လိုယူရတယ်ဆိုတာဒီမှာပြမယ်နော်အဲ့ဒီမှာသက်ဆိုင်ရာစာအုပ်ပုံးကိုပေးတာလေနော်ဒီ lesson note တွေမှာ EE101 အဲ့ဒါကို clear လုပ်လိုက်အဲ့ဒါ password နဲ့ဝင်ရတာနော် password နဲ့ရဟို enroll လုပ်တဲ့ကျောင်းသားတွေအတွက် password ဝင်ထားတယ်ဘာကြောင့်လဲဒါ Australia စာအုပ်ဆိုတော့ဒါဟို enroll လုပ်မှပဲဒီ password တို့ဘာလို့ပေးတာ user name တို့အဲ့စာအုပ်ကိုကြည့်လိုက်ပေါ့အဲ့စာအုပ်မှာဗာပေးထားလဲဆိုတော့နော်ဒီမှာအခန်းတွေပါတယ်ကျောင်းသား2ယောက်ဟိုကောင်မလေး2ယောက်ဒီအဲ့မှာနော် lesson စာအုပ်တွေပေါ့ဒါတွေကပေးထားတဲ့ lesson စာအုပ်တွေနော်အဲ့မှာဗာတဲ့ note တွေပေါ့လေnote တွေမှာအလုပ်ထဲမှာဘယ်လိုဝတ်ဆင်ရတယ်ဆိုတာတွေပြထားတယ်နော်အဲ့ဒီ manual ဒီအလုပ်ခင်အန်ဒီရကင်းရှင်းအတွက်ဘယ်လိုနော်အန်ဒီရတွေကိုစစ်ဆေးတယ်ဆိုတဲ့အကြောင်းတွေပြောထားတယ်နော်ဒါတွေကအကုန်လုံးအလုပ်ခင်အန်ဒီရကင်းရှင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေ occupational health safety စာအုပ်နော်အဲ့ဒါ work environment နော်အဲ့မှာ lesson ပေးဒါ occupational health safety စာအုပ်နောက်ပြီးအလုပ်ထဲမှာဘယ်လိုနော်ဟိုအန်ဒီရကာကွယ်ရေး sign တွေလုပ်ရမယ်ဆိုတာတွေပေးထားတယ်နော် danger sign တွေဘယ်လိုလုပ်ရမယ်နောက်ပြီး first aid ပစ္စည်းတွေဘယ်လိုထားရမယ်အဲ့ဒါတွေပေးထားတယ်နော်နောက်ပြီးတော့ဒါမီးလောင်တဲ့ခါမှာဘယ်လိုမီးတက်ဆေးဘူးတွေသုံးရမယ်အဲ့ဒါလေးပေါ့နော်ဒါမီးလောင်တဲ့ခါမှာဘယ်လိုမီးတက်ဆေးဘူးတွေသုံးရမယ်ဘယ်လိုမီးတက်နဲ့ပတ်သက်တဲ့ကာကွယ်ရေးပေးရမယ်
အလုံးနဲ့ပတ်သက်တဲ့အလုပ်ခွင်မှာရှိတဲ့ခုနပြောတဲ့အပူတို့အတန်တို့အဲ့ဒါတွေနဲ့ပတ်သက်အနှောက်အယှက်တွေဘယ်လိုကာကွယ်ရမလဲဓာတုဗေဒပစ္စည်းတွေဘယ်လိုကာကွယ်ရမလဲနော်နောက်ပြီးတော့အဲ့မှာလူအန်တယ်မှာဆိုရင်ဘယ်လိုဖြစ်ပြီး back injury ကဘယ်လိုနတ်ကြောတွေကနေဘယ်လိုဖြစ်တယ်အဲ့ဒီချက်တွေပေါ့လေဒါပြီးပစ္စည်းမရင်ဘယ်လိုမရမလဲနော်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေ manual handling ပေါ့နော်နောက်ကအလုပ်ထဲမှာရှိတဲ့ဒီဓာတုဗေဒပစ္စည်းမျိုးတွေအဲ့ဓာတုဗေဒပစ္စည်းအမျိုးမျိုးနဲ့ပတ်သက်တဲ့အကြောင်းအရာတွေဒါတွေပေးထားတယ်နော်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေမှာအလုပ်ထဲမှာ chemical တွေကိုဘယ်လိုထိန်းသိမ်းရမယ်ဆိုတဲ့အကြောင်းတွေပါတယ်နော်နောက်ပြီးအဲ့ဒါနဲ့ပတ်သက်အမြင့်မှာတက်လုပ်တဲ့ခါမှာလှေကားတွေနဲ့ပတ်သက်လို့ဘယ်လိုရွေးရမလဲလှေကားဘယ်လိုထောင်းရမလဲဘယ်လိုကာကွယ်ပေးရမလဲဒီအချက်တွေပေါ့လေနောက်ပြီးတော့အဲ့ဒီလှေကားနဲ့ပတ်သက်လို့ကာကွယ်တဲ့အစနစ်တွေနော်နောက်ပြီးခုနပြောတဲ့ overhead walking platform နဲ့ပတ်သက်လို့လုပ်တဲ့ခါမှာဘယ်လိုအကာအကွယ်တွေလုပ်ရမလဲ walking at the height ပေါ့အဲ့ဒါနဲ့ကာကွယ်ရေးအစီအစဉ်တွေနောက်ပြီးတော့မြေကြီးတဲ့ဆင်းတဲ့အာနာကောင်းတဲ့ဆင်းတဲ့ခါမှာကျဉ်းကျပ်တဲ့နေရာတွေမှာသုံးတဲ့ခါမှာဆိုရင်ဘာတွေလုပ်ရမလဲ confined space ပေါ့နော်အဲ့ confined space နဲ့ပတ်သက်တဲ့အကြောင်းအရာတွေပါတယ်နောက်တစ်ခါအလုံးမှာသုံးတဲ့ပစ္စည်းတွေနော်ခုနပြောတဲ့သုံးပြတဲ့အန်ဒီယာကာကွယ်တဲ့ ER ဖုန်းတို့ဘာလို့အဲ့ဒါဘယ်လိုတက်ဆင်ရမလဲဆိုတာတွေနော် personal protective equipment တွေနောက်ပြီးအလုံးနဲ့ပတ်သက်တဲ့ဒီအန်ဒီယာကင်းအစနော်အုတ်ထုတ်တွေဘယ်လိုစောင်းရမလဲဆိုတဲ့အကြောင်းအရာတွေပါတယ်နောက်ပြီးတော့ဒီလျှက်စစ်ပစ္စည်းနဲ့လုပ်တဲ့ခါမှာအန်ဒီယာကင်းရှိအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းတွေပါတယ်ဒါတွေအကုန်လုံးကပါတယ်ဆိုတော့နော် occupational health and safety လုပ်တာနောက်တစ်ခုကတော့ EE 102နော် EE 102ကို clear လုပ်လိုက်တဲ့ခါမှာဆိုရင်ဒီမှာဖတ်စာကိုတွေ့ရမယ်နော်ဒါတော့ fit workshop နဲ့ပတ်သက်တဲ့အကြောင်းအရာပေါ့ဒါကနော် fabricate assemble ပေါ့ဒီ workshop ပစ္စည်းတွေပေါ့အဲ့မှာ workshop မှာသုံးတဲ့ပစ္စည်းမျိုးတွေနဲ့ပတ်သက်တဲ့စာအုပ်တွေကိုပေးထားတာအဲ့ workbook ပေါ့နော်အဲ့ဒီမှာသုံးတဲ့ workshop ပစ္စည်းတွေမှာဆိုရင်နော်ဒီအသုံးပြုတဲ့ပစ္စည်းကိရိယာတွေနော်ပစ္စည်းကိရိယာမှာတော့ drawing နဲ့ပတ်သက်တဲ့အကြောင်းအရာတွေပေးထားတယ်နော်နောက်ကအဲ့ drawing နဲ့ပတ်သက်တဲ့အကြောင်းအရာတွေနော်ဒီ drawing isometric တို့ဘာတို့အဲ့လိုပုံဆွဲတဲ့ဟာတွေနော်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေပေးထားတယ်နော်ဒီ break တို့ဘာတို့အဲ့ဒါတွေနောက်မှအသုံးပြုတဲ့လက်သုံးကိရိယာတွေအကြောင်းပေးထားတယ်လက်သုံးကိရိယာတွေနော်ဘလို့တိုင်းတာတဲ့ measurement လုပ်တာတွေ fabricate လုပ်တာတွေအဲ့ဒီအကြောင်းတွေပေးထားတယ်နော်ဒါ fabric အဲ့မှာအသုံးပြုတဲ့ tool တို့လက်သုံးကိရိယာအမျိုးမျိုး tool တို့ hammer တို့နော်ဒီ ball pen hammer တို့အဲ့ဒါတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေနော်ဒါတွေကြည့်ရနောက်ပြီးတော့ဘလို့အတိုင်းတာမယ်တိုင်းတာတဲ့အခါမှာဘလို့ပေတန်တွေဘလို့သုံးမယ်နော်နောက်ပြီးပစ္စည်းကိုတိုင်းတာတဲ့ဒီ tape တွေ measuring tape တွေနောက်ပြီး vernier clipper တွေဒါတွေအကြောင်းတွေပေးထားတယ်နော်ကျင်တွယ်တွေဒါတွေအကြောင်းပေးထားတယ်နော်ပြီးတော့မှဒီ measurement နဲ့ပတ်သက်တဲ့ဟာတွေအဲ့မှာသုံးတဲ့ sound တို့နော်ဒီ sound တဲ့ sound တွေနောက်ပြီးတော့ဒီ work piece ကိုမှဘလို့နော် vice မှာညှပ်ပြီးလုပ်တဲ့ jaw တွေအဲ့ဒါတွေပေးထားတယ်နော်နောက်ပြီးအဲ့ဒါနဲ့ပတ်သက်တဲ့ဒီ fitting machining လုပ်တဲ့ပုံစံတွေပေးထားတယ်နောက်ပြီးတော့ holding and cutting နော်ပစ္စည်းကိုဘလို့ဖြတ်မလဲအဲ့မှာ vice တွေမှာဖြတ်ပြီးလုပ်တဲ့အကြောင်းအရာတွေနောက်ပြီးနော်ဟိုလုပ်တဲ့ cut တဲ့ hacksaw တွေအဲ့ဒါတွေအကြောင်းပေးထားတယ် hacksaw နဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်သုံးပြုတဲ့ခြေစဲစောက်တွေအကြောင်းနောက်ကအဲ့မှာဆိုရင်သုံးပြုတဲ့ခြေစဲအမျိုးမျိုးနော်စောက်တွေများမျိုးနဲ့ဘလို့ပစ္စည်းဆိုဘလို့ခြေစဲမျိုးသုံးမယ်ဆိုတဲ့အကြောင်းအရာတွေပေးထားတယ် holding နဲ့ cutting ပေါ့နော်အဲ့ဒါနဲ့အကြောင်းပေးထားတယ်နောက်တစ်ခုကဗာပေးထားလဲဆိုရင်အဲ့မှာသုံးတဲ့ drill bit တွေအကြောင်းတွေရေးထားတယ်ဘလို့2 for ဟောပေါ့အပေါက်ဖောက်တဲ့ drill bit တွေအကြောင်းအဲ့ဒီမှာသုံးတဲ့ grinder machine တွေနော်အဲ့မှာသုံးတဲ့ drill bit တွေနော်အဲ့ဒါနဲ့ဒီ gate machine တွေပေါ့လေအဲ့ဒါ grinder machine တို့နော် vertical drilling တို့နောက်ကဝက်ဥခေါ်တဲ့ thread machine တွေပေးထားတယ်နော်နောက်အဲ့ဒါနဲ့ပတ်သက်တဲ့အတွင်းရစ်တို့အပြင်ရစ်တို့အဲ့ဝက်ဥတွေဖော်တဲ့အကြောင်းတွေပေးထားတယ်နော်အဲ့ဒါနဲ့ပတ်သက်တဲ့ pipe setter နဲ့ပတ်သက်တဲ့အတွင်းရစ်အပြင်ရစ်တွေဘယ်လိုဖော်ရမယ်ဆိုတဲ့အကြောင်းတွေပေးထားတယ်နော်ပြီးတော့အဲ့မှာတူနဲ့ဘယ်လိုထုမယ်ဆိုတဲ့အကြောင်းတွေနော်ဒါတွေအကုန်လုံးက workshop မှာသုံးတဲ့ပစ္စည်းကိရိယာတွေအမျိုးမျိုးပေးထားတယ်အဲ့မှာသုံးတဲ့ pipe set တဲ့ pipe wrench တွေအကြောင်းတွေမှာတွေ့ရမယ်အဲ့ plier တို့ cutter တို့အဲ့ဒါ down nose plier တို့အဲ့ဒါတွေနော်ဒီ flash နဲ့ပတ်သက်တဲ့အကြောင်းအရာတွေနောက် general hand tool တွေနဲ့ပတ်သက်တာ joining နဲ့ပတ်သက်တဲ့ဟာတွေမှာနော်ဘလို့ဒီဝက်ဥနဲ့ဘလို့ဆက်မလဲနော်ဝက်ဥဆက်တဲ့နီးမျိုးစုံအဲ့ဒါနဲ့ပတ်သက်ဝါရှာတွေနောက်က nut တွေ bolt တွေဘလို့ထားမလဲအဲ့မှာသုံးတဲ့နော်ဒီ drill bit တွေအကြောင်းတွေ rabbet တွေ
အဲ့ဒါတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပေးထားတယ်နောက်ပြီးဘလို့ဂေဟဆက်တဲ့အကြောင်းအရာတွေနော်ဂေဟဘလို့ဆက်မလဲနော်အဲ့ဒါနဲ့ပတ်သက်တဲ့ဟာတွေနောက်ကဒါနဲ့ပတ်သက်လို့ဒီနော်ပြုတ်တူအမျိုးမျိုးတွေအဲ့မှာဂေဟဆက်တဲ့အကြောင်းအရာမျိုးစုံတွေတွေ့ရမှာဖြစ်တယ်ဒါကဘာလဲဆိုတော့ joining technique မျိုးစုံနော်နောက် power 2တွေအကြောင်းပေးထားတယ် power 2ကတော့ဒီက grinder လုပ်တဲ့ machine တွေအကြောင်းတွေနော်အဲ့ဒါနဲ့ပတ်သက်တဲ့ဒီ drill machine တွေ vertical drill machine တွေအကြောင်းတွေပါတယ်နော်နောက်ကဒီလာဒီ cutting လုပ်တဲ့ဒီနော် saw တွေအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေဒီ grinder တွေလက်သုံးကိရိယာမျိုးမျိုးပေးထားတယ်နော်ဒီ grinder တွေ drill machine တွေနောက် sheet metal ဒီတတုပြားတွေကိုဘယ်လိုဖော်မလဲတတုပြားတွေကိုဘာနဲ့ဖြတ်မလဲဒါ cutter နော်တတုပြားတွေကတ်တဲ့ cutter တွေနောက်ကဒါကီလိုတွေမရှင်းနောက်ဒါဒီအပြားလိုက်အကြီးလို့နော်ဖြတ်တော့လို့ရတဲ့နော်အကြောင်းပေးထားတယ်နော်အဲ့ဒါအဲ့တော့နော်အဲ့ဒါတွေပေးထားတယ်နောက်ပြီးတော့ရှိမဲ့တဲ့ work တွေပေးထားတယ်နော် precision method တွေနောက်ကနောက်တစ်ခါဗာတင်ထားတယ်ဆိုရင်နောက်အဲ့တော့ဗာလဲဆိုတော့ဒါဟိုဘာနီယာကလစ်ပါတို့ဘာနီယာကလစ်ပါတို့နော်ဘာနီယာကလစ်ပါတွေအကြောင်းပေးထားတယ်နောက်အဲ့ဒါတွေနော်ဘာနီယာကလစ်ပါတွေနောက်ကနောက်တော့ဒါမိုက်ခရိုမီတာတွေနော်အဲ့အကြောင်းပေးထားတယ်မိုက်ခရိုမီတာတွေနော်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်ခုကဒါနဲ့ပတ်သက်တဲ့နော်ဒီလိုဒီပစ္စည်းတွေဖြုတ်မယ်မော်တာတွေပါဖြုတ်ရဆိုရင်ဘယ်လိုနည်းနဲ့ဖြုတ်ရမလဲဆိုတဲ့အကြောင်းတွေပါတယ်နော်မော်တာတွေဖြုတ်တဲ့အခါမှာဘာရှိမလဲဆိုတာဒါကဘာလဲဆိုတော့နော် EE102 ကဘာလဲဆိုရင်ဒီ workshop မှာသုံးတဲ့လက်သုံးပစ္စည်းကိရိယာတွေပါတယ်အဲ့တော့ EE105 ကတော့ဘာလဲဆိုတော့ဒါကနော်ဒီ fitting လုပ်တဲ့အကြောင်းအရာတွေ fitting လုပ်တဲ့အခါမှာဆိုရင်ဒါ fit and screw electro technology equipment ကဒီပစ္စည်းတွေဘယ်လိုတက်မလဲပေါ့နော်ဒီနိုင်ရမှာပစ္စည်းတက်တာပဲဖြစ်ဖြစ်နော်ဒရေဖောက်ပြီးတက်တာပဲဖြစ်ဖြစ်အဲ့ဒါမျိုးတွေပေါ့လေဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့ပြင်ပြထားတာအဲ့တော့ဒါနဲ့ပတ်သက်တဲ့အကြောင်းအရာကအဲ့ဆက်စားရေးမှာကနော်ဟိုတက်တဲ့ screw thread တွေအကြောင်းတွေပေးထားတယ် screw thread တွေအမျိုးမျိုးနော်နောက်ကဒါနဲ့ပတ်သက် anchor ကဒီလိုတော့ဒီမိကြောင်းတွေပါတွေချိတ်တဲ့ခါမှာသုံးနေရတဲ့ jig တွေအဲ့ဒါတွေအကြောင်းတွေပါတယ်နော်နောက်ပြီးအဲ့ဒါနဲ့ပတ်သက်တဲ့ဒီဒါတွေနဲ့ပတ်သက်လို့အလုပ်တွေပေါ့လေဘယ်လိုပုံစံမျိုးနဲ့ပုံစံလုပ်ရမယ်ဘယ်လိုဖောက်ရမယ်ဆိုတဲ့အကြောင်းတွေပါတယ်ပြီးတော့ပလက်ရိုက်ရမယ်ဥမာပြင်မီးတွေပါရိုက်မယ်ဆိုရင်နိုင်အောင်ဖောက်ပြီးပလက်ရိုက်ပြီးအဲ့ပလက်ပေါ်မှာမှဒီ cable တွေသွားတဲ့လမ်းကြောင်းတွေလုပ်ပေးရမှာပေါ့လေဒါနဲ့ပတ်သက်တဲ့အကြောင်းအရာပေါ့နော်ဒါနဲ့ပတ်သက်တဲ့ဒီချို့ကတော့ chemical anchor လို့ခေါ်တယ်နော်တချို့ကဒီပေါက်ကွဲစေတဲ့ဟာနဲ့ဖောက်လိုက်ပြီးတော့မှဒီစုပ်ယူရတဲ့အကြောင်းအရာတွေနောက် metal တွေနော်ဟိုတတုတွေဖောက်တဲ့ခါမှာကွန်ကျူလိုင်းတွေပါတွေပိုက်လိုင်းတွေကိုမှချိတ်တဲ့ရတဲ့ကလစ်တွေအကြောင်းနော်အဲ့ဒါနဲ့ဘယ်လိုတက်ဆင်ရမလဲသူနဲ့ပတ်သက်တဲ့အကြောင်းအရာတွေ screw thread တွေကိုဘယ်လိုသွားမလဲအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေအသုံးပြုတဲ့ကိရိယာတွေအသုံးပြုတဲ့ကာကွယ်ရေးကိရိယာတွေပါတယ်နော်ဒါတွေအကုန်လုံးက metal fixing နော် metal တွေကိုတက်ဆင်တဲ့အကြောင်းအရာတွေပါတယ်နော်အဲ့တော့ဒီစာအုပ်သုံးကပါလဲဆိုတော့နောက်ကတိတ်တွေနော်ဒီလို adhesive တိတ်တွေကော်နဲ့ကပ်ပြီးတိုင်းတာဥမာ super glue လိုဟာမျိုးနော်အဲ့လိုဟာမျိုးတွေနော်ဒီလိုဟာတွေကိုဘယ်လိုသုံးရမလဲကွန်ကျူတွေစိုက်တဲ့အခါမှာဘယ်လို adhesive တိတ်တွေသုံးရမလဲဆိုတဲ့အကြောင်းအရာတွေပါတယ်နောက်ပြီးအဲ့မှာအသုံးပြုလို့ရတဲ့ဒီလက်အိတ်တွေပေါ့လေလက်အိတ်တွေကာကွယ်ရေးနဲ့ပတ်သက်တဲ့လက်အိတ်တွေဒါတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေဓာတုရာပစ္စည်းတွေပါဒါတွေအကုန်လုံးကပါလဲဆိုတော့ Australia ကာတူတန်ဒါကြောင့်ပြောတဲ့ကာဒီမှာဆိုရင်ဒါ workshop မှာစာအုပ်သုံးရှိတယ်ပထမ E101 ကပါလဲဆိုရင် E101 က occupational health safety E102 ကဒီ workshop မှာသုံးတဲ့လက်သုံးပစ္စည်းတွေ E105 ကတော့တက်ဆင်တဲ့ခါမှာဘယ်လိုပစ္စည်းတွေသုံးရမလဲဆိုတာပါတယ်။ရောင်းလို့သမီးတို့ဘာကြည့်ရမလဲဆိုတော့ဒီမှာရှိတဲ့ဗီဒီယိုတွေဒီ lesson 1 to 9 အထိ lesson တွေဆရာကစစရင် lesson 1ကိုစပြီးတော့သင်ထားပြီးတယ်။ဗီဒီယိုပြအဲ့တော့ lesson 2 3 4 5 6ဒါတွေကြည့်ပါဒီ link site ကပေးထားပြီးပြီ iui.college.el.htm အဲ့မှာဇယားပေးထားတယ်အဲ့ဇယားမှာlesson 1ကဗီဒီယိုကဒီညပြတယ်lesson 2 3 4 5 6 7 8 9အဲ့ဒီကိုကြည့်ဖို့လိုတယ်အဲ့ဒါကြည့်ပြီးတဲ့အခါမှာဘာလို့လုပ်ရမလဲဆိုရင်ဒီဘက်ကိုသွားလိုက်သွားပြီးတော့မှဒီ E1 စာအုပ် E102 E105 အဲ့စာအုပ်သုံးကို download လုပ်ပါမယ်အဲ့စာအုပ်သုံးကို download လုပ်တဲ့အခါမှာဒီစာအုပ်တဲ့ပတ်သက်ကဟို password နဲ့ user name ပေးထားတယ်အဲ့တော့ user name နဲ့ password ကို email မှာပေးထားတယ်အဲ့ဒီ user name မှာပေး email မှာပေးထားတဲ့ user name နဲ့ password နဲ့ဝင်လိုက်တယ်ဆိုရင်ဒီစာအုပ်တွေ download လုပ်လို့ရမယ်နော်ဒါက Australia ကပေးတဲ့ curriculum တွေစာအုပ်တွေဒါတွေကဘာလဲဆိုတော့ဒီနေ့ပတ်သက်တဲ့အကြောင်းအရာအဲ့တော့ဒီအကြောင်းအရာမှာနော်ဒီဘက်ကတော့ဒါအင်္ဂလိပ်ကိုပေးထားတဲ့ lesson တွေပေါ့နော်ဒါဟို Australia မှာရှိတဲ့အကြောင်းသားတွေဆရာတင်တော့အင်္ဂလိပ်ကိုပေးထားတဲ့ lesson တွေအဲ့ပေးထားတဲ့ lesson နဲ့ပတ်သက်တဲ့ video lesson.pdf နော်ဒါကတော့ဒီခုနပြောတဲ့
ဗီဒီယိုတွေကိုနော်တင်တဲ့ဗီဒီယိုတွေကိုဒီ hard copy ကူးလို့ရအောင် hard copy ကူးလို့ရအောင်ဒါ hard copy နော်ဒါ lesson အများကြီးစာမျက်နှာ928ရှိတယ်ဒါပေမဲ့ဒီနေ့တင်တဲ့ဗီဒီယိုက workshop ဗီဒီယိုကဆို page 128ကနေ136ထိပဲကြည့်ဖို့လိုတယ်သူနဲ့ပတ်သက်တဲ့ဗီဒီယိုတွေကအောက်မှာပေးထားတယ်နော်အဲဒီအောက်မှာကြည့်တဲ့ဗီဒီယိုတွေဖတ်ကြည့်ကြည့်တဲ့အခါမှာအဲ့ဒါနဲ့ပတ်သက်တဲ့ lesson က page 128 to 136ကဒါကို click လုပ်လိုက်နော် click လုပ်လိုက်ရင်ဒီ lesson notes တွေရေးထားတဲ့ lesson notes တွေအကုန်လုံးတွေ့မယ်အဲ့ဒီမှာမှအကုန်လုံးမလို့ဘူး page 128ကနေ136ပဲကြည့်နော်ဒါက page 128ကနေ136ခုနဆရာတင်တဲ့ occupational health and safety တော့ပေးထားတဲ့ဟာတွေဒါ lesson hard copy ပေါ့နော်အဲ့ဒါ128ကနေ136နော်အဲ့ဒါဒါနဲ့ပတ်သက်တော့အဲ့ဒါတွေကြည့်ရမယ်နော်ဒါပေးထားတဲ့ဥစ္စာပေါ့အဲ့တော့ဒီဇယားမှာပေးထားတဲ့နော်ဟာတွေကနော်ဒီဘက်မှာပေးထားတဲ့ဗီဒီယိုတွေဒီဒါဗမာလိုပေးတဲ့ပြောထားတဲ့ဗီဒီယိုဗမာလိုပဲပြောပြီးအင်္ဂလိပ်ကိုသင်တဲ့ဗီဒီယိုအဲ့တော့ဗီဒီယို6ခုရှိတယ်အဲ့ဒီဗီဒီယို6ခုဆက်ကြည့်ပြီးတော့မှသူ့နဲ့ပတ်သက်တဲ့ textbook က EE101 ရယ် EE102 ရယ် EE105 ရယ်အဲ့ဒါကိုနော်ကြည့်ရမယ်နော်ပြီးတော့ဒါနဲ့ပတ်သက်လို့အင်္ဂလိပ်လိုဗီဒီယိုတွေရှိတယ်အဲ့ဒီဗီဒီယိုနဲ့ပတ်သက်တဲ့ lesson note ကဒီမှာအဲ့ lesson note တွေအားမှအဆင့် page 128ကနေ136ကိုကြည့်ပြီးတော့မှအောက်မှာရှိတဲ့ဗီဒီယိုတွေဆက်ကြည့်နော်ဒါဆိုရင်ဒီအပိုင်းနဲ့ပတ်သက်လို့ပြီးသွားတော့အဲ့တော့ဒါတွေနဲ့ပတ်သက်လို့အကျုံးဝင်တာတွေက OHS က occupational health and safety နောက်က workplace hazard နဲ့ secure equipment ပါတယ်နော် workplace မှာဘယ်လိုအန္တရာယ်ရှိစေနိုင်သလဲနော် mechanical fixing ခုနဒီစက်မှုနဲ့ပတ်သက်လို့တတ်ဆင်မှုတွေ basic electrical wiring အခြေခံလျှပ်စစ် wiring အကြောင်းတွေ wiring circuit နော် wiring circuit တွေအကြောင်း electrical safety testing လျှပ်စစ်အန္တရာယ်လုံခြုံရေးတိုင်းတာတာတွေ testing တဲ့ insulation polarity နော်ဒီလိုပြတ်ကာမှုတွေတိုင်းတာတွေနောက်က lighting polarity နော်ဒီမီးလုံးတွေတိုင်းတာတဲ့အကြောင်းတွေပါတယ်ဒါတွေအကုန်လုံးကနော်ဒီဒါ lesson နဲ့ပတ်သက်တာပြီးတော့မှအဲ့ဒါတွေပြီးတဲ့အခါမှာနော်ဒီ lesson test 3ခုဖြေဖို့လိုတယ် test 3ခုဖြေဖို့လိုတယ်အဲ့ test 3ခုကတော့အချိန်ရလို့ဖြေတာအဲ့ဒီမှာတော့ test 1ရှိတယ် test 2ရှိတယ် test 3ရှိတယ် test 1ကို click လုပ်လိုက် test 1မှာတော့နော် section 1 2 3 4 5အဲ့ဒါတွေရှိတာပေါ့လေခုနပြောတဲ့ section ကိုမူတည်ပြီးတော့ပေါ့နော်အဲ့ဒါတွေရှိတယ်နော်အဲ့ section 1 2 3 4 5မှာဒီ link ကို click လုပ်လိုက်သူ့မှာရှိတဲ့ access code ကို click လုပ်တွင်ပြီးကိုယ့်နာမည်ရိုက်လိုက်ဆိုရင်နော်ဒီဟို test ကိုဖြေလို့ရမယ် test ကိုဖြေတဲ့အခါမှာနော်ဟိုအမှတ်90ရတင်တယ်နော်တကယ်လို့90မရရင်ပြန်ဖြေလို့ရတယ်နော်ပြန်ဖြေပေါ့ရတဲ့အခါမှာဆရာစီကိုအဲ့ဒါကို screenshot လုပ်ပြီးပို့လိုက်အဲ့ဒါနဲ့ပတ်သက်တဲ့ဒီ test ဖြေဖို့အတွက်မှတ်စုတွေပေးထားတယ်နော် E101 နဲ့ပတ်သက်တဲ့မှတ်စုဆိုရင်ဒီမှာရှိတဲ့ note တွေပေးထားတယ်ဒီ note တွေပေါ့လေလားဒီအဲ့မှာရှိတဲ့ note တွေကိုကြည့်နော်ဒီ note တွေကိုအသုံးပြုပြီးတော့ခုန test မှာဖြေလို့ရတယ်နော်ဒီ note တွေကြည့်ပါ E102 ရအဲ့လိုပဲ E101 note တွေဒါ E102 နဲ့ပတ်သက်တဲ့ note တွေနော် fitting machine နဲ့ပတ်သက်တဲ့ note တွေခုနဒီတိုင်းတာတဲ့ကိရိယာတွေအဲ့ဒါနဲ့ပတ်သက်တဲ့ note တွေပါတယ်နောက်က E105 နဲ့ပတ်သက်တဲ့ note တွေနော် E105 နဲ့ပတ်သက်တဲ့ note ကခုနဒီနိုင်တွေမှာတက်ဆင်တဲ့အကြောင်းအရာတွေခုန adhesive တွေပါတယ်အဲ့ဒါပေါ့လေဒီပစ္စည်းတွေနော်ဒီ note 3ခုကိုကြည့်ရမယ် E101 နဲ့ပတ်သက်တဲ့ note ကိုကြည့်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ test ကိုဖြည့် E102 ရဲ့နဲ့ပတ်သက်တဲ့ note ကိုကြည့်သူ့နဲ့ပတ်သက်တဲ့ test ကိုဖြည့် E105 နဲ့ပတ်သက်တဲ့ note ကိုကြည့်သူ့နဲ့ပတ်သက်တဲ့ test ကိုဖြည့်ဒါတွေကပါလဲဆိုရင်ဒါနဲ့ပတ်သက်တဲ့ hand out notes တွေကိုပေးထားတယ်အဲ့တော့ test က online နဲ့ဖြည့်ရမယ်ဖြည့်ပြီးအဲ့ဒီ test ကိုနော်ကိုဖြည့်တဲ့အခါမှာအမှတ်90ရရင်တရားစီပို့လိုက်နော်စကင်ရှော့လို့မရရင်ပြန်ဖြည့်နော်ပြန်ဖြည့်သွားတော့အဲ့ဒါဆို90ရတဲ့ဒီဖြည့်တော့90ရပြီးဆရာစီပို့လိုက်နော်အဲ့လိုလုပ်ရမယ်အဲ့ဒါဘယ်လိုလုပ်ရမလဲဆိုတာပြောတာအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းကတော့ theory အပိုင်းကဒီနေ့နော် column 1မှာရှိတဲ့အကြောင်းကိုပေးထားတယ်အဲ့သုံးပါတာပေါ့လေဒါဒီ workshop နဲ့ပတ်သက်တဲ့အကြောင်းအရာတွေ occupational health safety E101 နောက်ကဒီ workshop equipment က E102 နောက်က fitting E105 အဲ့တော့စစရင်ဗမာလိုပေးထားတဲ့ဗီဒီယိုတွေကြည့်ရမယ်ပြီးတော့မှနော်ဒီ textbook 3အုပ်ကို101ရဲ့102ရဲ့105ရဲ့ textbook 3ခုကို download လုပ်နော်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေကအင်္ဂလိပ်လိုပေးထားတဲ့ဗီဒီယိုတွေရှိတယ်အဲ့ဗီဒီယိုတွေကြည့်ပြီးတော့မှဒီ hand out တွေကြည့်ရမယ်101တို့102တို့105တို့
ပြီးတော့ဒီစာမွေးဖြေရမယ်နော်အဲ့ online test ကိုဖြေရဖြေတဲ့အခါမှာနော် test ကတစ်ခါဖြေလို့90မရဘူးဆိုရင်ပြန်ဖြေနော်နောက်ဆုံး90ရတဲ့ဆိုရင်ပြီးပြီနော်အဲ့ဒါကိုမှ screenshot လုပ်ပြီးတော့ဆရာစီပို့လိုက်နော်အဲ့လိုလုပ်ပါမယ်ဒီလိုပုံစံမျိုးနဲ့လုပ်လို့ရတယ်ပြီးတော့မှဒါကဒီနေ့အကြောင်းအရာအဲ့တော့ဒါတွေနဲ့ပတ်သက်လို့ကဒီလက်တွေ့တွေရှိတယ်ဒါနဲ့ပတ်သက်တဲ့ practical တွေနော် practical နဲ့ပတ်သက်တဲ့ video လည်းပြမယ်practical နော် practical video တွေပြီးသေးဘူး practical taskဒီမှာ workshop နဲ့ပတ်သက်တဲ့ practical ပတ်မယ် work hand safety In a fast-paced industry like fashion, everything tends to happen at once. We use Acrobat for This mini-lecture on workplace health and safety legislation in Australia is one of a group of lectures provided for the London South Bank University's Occupational Health Nursing degree programme. Hello, I'm Jo Kitney and a visiting teaching fellow at the London South Bank University. As a country known for its sunshine, size, lifestyle, barbecues, beaches, and even with its snakes, spiders and sharks, there's no doubt that Australia is a great place to live and work. As with any country, Australia does of course have its challenges. These include its sheer size, its differences in legislation, diversity in culture, climate and commercial operations. These challenges all add colour and vibrancy for managing health and safety, and having trained and worked in occupational health and in health and safety in Australia and in the UK, this mini-lecture and information sheet is a great opportunity to take a step back and think about the similarities and differences between the two countries and the way in which health and safety is managed here in Australia. In this lecture, I'll talk about the similarities and differences in health and safety between Australia and the UK. I'll explain the way workplace health and safety legislation and codes of practice are used in Australia and the main duty holders laid down by legislation. I'll then talk briefly about workers' compensation legislation, Australian standards, safety leadership and culture, and the health and safety profession from an Australian perspective. There's an information sheet that accompanies this mini-lecture, which can be downloaded from the Kitney Occupational Health and Safety website, www.kitney.com.
In terms of its size and population, comparing the UK with Australia is like looking at two ends of a spectrum. Australia has a landmass 6 times larger than the UK, with a population of approximately 22,485,000. Compare that to the small landmass of the UK and the population of approximately 60 million. Australia has many of the work activities, hazards and risks that we see in the industry in the UK, such as manual handling, hazardous substances, working with or being exposed to biological hazards, personal safety, computer use, ergonomic issues, fatigue, stress, as well as emerging risks such as nanotechnology. It also has work activities, hazards and risks that are in many respects more unique to Australia, such as remote working, high temperatures, humidity, fly-in, fly-out and camp-based working, mining for resources, and of course snake and spider bites. Also similar to the UK, Australia has health and safety legislation laid down by Parliament that requires employers and persons conducting businesses or undertakings to provide a safe workplace and manage hazards and risks associated with work. One of the main differences with the UK is that whilst Australia has an overarching body called Safe Work Australia, which leads the development of policy and legislation to improve health and safety and workers' compensation, legislation in Australia is laid down individually within each of Australia's 8 states and territories. You can see on the following slide these states and territories and their respective regulators. The Health and Safety Regulator in each of Australia's states and territories has its own website and provides copies of the state or territory legislation, codes of practice, details of prosecution and regulatory action, as well as educational materials and guidance. These regulatory bodies also run workshops, seminars, and provide training across their own jurisdictions. Similar to the UK, Australia recognises the importance of managing health and safety beyond just compliance with legal obligations. So drivers such as human costs, business costs, as well as the importance of achieving business goals, securing business capability, providing a healthy work environment, and having a fit and productive workforce are increasingly being seen as reasons for managing health and safety at work, as well as linking it to other important areas of management. Now, when we look at health and safety legislation in Australia, we see a similar framework to that of the UK. There's an overarching act and regulations which lays down duties and obligations and codes of practice that provide guidance on how to manage hazards, risks and meet obligations. However, unlike the UK, where there is common legislation across the country, each of Australia's states and territories has its own regulatory body which lays down legislations, investigates incidents, undertakes prosecutions and provides its guidance and education. Harmonising health and safety legislation across Australia has been a major focus in recent years, with a move to adopt a common framework of legislation that was agreed nationally. This drive to harmonise or have similar legislation is particularly relevant for businesses that operate across borders and fall within more than one jurisdiction. At this point in time, 6 of Australia's 8 states and territories have passed the Harmonised Work Health and Safety Legislation 2011, which came into effect on the 1st of January 2012. This legislation gives consistency in health and safety duties, as well as laying down the common principle of risk management and, so far as reasonably practicable, for businesses to manage hazards and risks associated with work. You can see on the slide here the states and territories that have passed the harmonised legislation, and these are the Australian Capital Territory, Queensland, New South Wales, Northern Territory, Tasmania and South Australia. Victoria and Western Australia currently continue with their own legislation and codes of practice. There are 4 main duty holders in the Harmonised Work Health and Safety legislation. These are officers, persons conducting a business or undertaking, otherwise known as the PCBU, or the employer, as would be commonly called within the UK, workers and others. Similar to the UK, duty holders may have more than one obligation and duty holders may share obligations.
Officers are those with decision-making powers across an organisation, such as the board of directors, CEO or senior executives, and have a proactive duty of care to demonstrate due diligence in their understanding of legislation, the hazards and the risks of the organisation, to ensure sufficient resource to manage these and to respond to incidents. The person conducting the business or undertaking, or the employer, is responsible for providing a safe workplace, work activities, plant and equipment, for providing training, information and supervision, and for ensuring effective consultation and monitoring of workers' health and the working environment. The PCBU must also ensure that all hazards and risks are either eliminated or managed. It would be fair to say that the UK has a more extensive range of hazard-specific legislation, with Australia relying on risk management to manage some risks which are not yet covered by our legislation. An example of this would be the introduction of the hand-arm vibration regulations in the UK, which Australia at this point does not yet have in place. Workers are obliged to ensure that they take reasonable care of their own and others' health and safety and to follow reasonable directions of their employer. Workers also have the right to cease work that's not safe and are protected against discrimination for raising health and safety issues. Legislation also provides for the role of the health and safety representatives, with their rights to represent a group of workers and to enter a workplace and issue improvement notices where the PCBU hasn't taken reasonable steps to manage hazards and risks. One piece of legislation that is not found in the UK but is well established in Australia is workers' compensation. Similar to the work health and safety legislation, each state or territory has its own workers' compensation legislation and its own regulator. This legislation requires employers to be insured for workers who may experience a work-related injury or ill health. Insurance premiums are based on the rating for the relevant industry and the claims experience of the particular business or organisation, with cover provided by state or territory approved insurance providers. Workers' compensation is a no-fault system. This means that where an injury or ill health is experienced due to work and the claim is accepted by the insurer, the workers will receive payment to cover sickness absence and costs such as medical expenses and retraining if they can't return to their usual role. Where workers believe the employer is at fault and damages for loss, such as pain and suffering, loss of income, etc., are sought, an employee is their employer. These claims are managed by the insurer, and adversarial, where employers will look to defend their position with the arrangements they've put in place to meet health and safety obligations, playing an important part in this defence. Similar to the UK, Australia refers to standards laid down by industry to define practice. These standards may be international as well as Australian. An example of this is where companies providing products or services to the international market may become accredited to the Occupational Health and Safety Management System standard OHS 18001. Australia and New Zealand have an equivalent standard to this, which is called the Australian-New Zealand 4801 OC Health and Safety Management System, which again gives the basis for health and safety management systems here in Australia. There's also a wide range of health and safety standards relating to areas such as welding, scaffolding, personal protective equipment and electrical safety. These are often referred to by legislation and used as a standard for management. Across Australia, there's a really strong focus on safety leadership and culture. So in addition to the must-do of health and safety legislation, there is a drive to push health and safety beyond compliance. Australia's got a strong sense of mateship, and the culture at work is really important. Health and safety regulators and industry actively promote the roles of leaders through programs such as Queensland's Workplace Health and Safety Zero Harm at Work Leadership Program, and through partnerships between the regulator, industry and universities, such as the development of the construction industry's Construction Safety Competency Framework, which laid down the types of behaviours good safety leaders should or would display within the construction industry.
A further driver of success for health and safety in Australia is the sharing of information and the use of information technology. With the help of the internet, resources can be provided to remote areas and virtual communities are brought together with a common interest in managing issues and promoting good practice. In regards to health and safety as a profession, similar to the UK, occupational health and health and safety are recognised professions, with educational organisations and professional bodies establishing vocational, tertiary qualifications and standards for practice. I would probably say there's a higher presence of health nurses and physicians within the UK than here in Australia, with occupational health nursing a better recognised profession in the UK, whereas in Australia, allied professionals such as occupational therapists and rehabilitation and return to work coordinators have a greater presence in the workplace and undertake roles that the occupational health nurse would more traditionally complete in the UK. This demonstrates that while there are similarities in health and safety, there are some differences in the practitioners who manage health safety and related areas at work. My experience of working in health and safety and studying in health and safety in the UK and Australia has shown... သူပြောတဲ့ဟာတွေကနော်ဒါနဲ့ပတ်သက်လို့ဆရာအကြံပြောပြမယ်ဆိုရင်ဒီအလုပ်ခွင်အန်ဒီရဲ့ကင်းရှင်းရေးအလုပ်ခွင်ကလည်းကင်းရှင်းရေးကဒီနိုင်ငံကြီးတွေမှာအရေးအကြီးဆုံးပဲနော်ဗမာပြည်မှာကတော့ဖြစ်ချင်တာဖြစ်လုပ်ချင်တာလုပ်ပဲဒီနိုင်ငံတကာမှာကျတော့ occupational health safety ကစစရင်အရေးကြီးဆုံးပဲဒီ Australia မှာရှိတဲ့ကျောင်းကိုဘယ်ကျောင်းပဲတက်တက်စစရင် OHS ကိုအရင်ဆုံးစတင်တယ်အလုပ်ခွင်အန်ဒီရဲ့ကင်းရှင်းရေးနဲ့ပတ်သက်လို့နောက်ခုနဆရာပြောခဲ့တဲ့ lesson တွေမှာဆိုရင်အလုပ်ခွင်အန်ဒီရဲ့ကင်းရှင်းရေးနဲ့ပတ်သက်တဲ့ lesson တွေပါတယ်နော်ဘယ်လိုကာကွယ်ရမလဲအဲ့တော့ဒီအလုပ်ခွင်အန်ဒီရဲ့ကင်းရှင်းရေးကအစိုးရကလည်းတာဝန်ယူတယ်အလုပ်ရှင်တွေအလုပ်သမားတွေကလည်းတာဝန်ယူတယ်နော်အလုပ်ရှင်တွေအလုပ်သမားတွေကတော့အလုပ်ရှင်တွေကြ reasonable ပေါ့နော်ဒီအလုပ်သမားကိုမထိခိုက်ဖို့အတွက်ကြိုးကြောင်းတင့်တော်မှန်ကန်တဲ့ကာကွယ်မှုအစီအစဉ်လုပ်ပေးရမယ်အလုပ်သမားတွေကလည်းပဲ duty of care ရှိရမယ်ကိုလုပ်တဲ့အလုပ်ကိုလည်းပတ်သက်လို့နော်ကိုအန်ဒီရမဖြစ်စေအောင်ဒါအပြင်ကိုတဲ့လုပ်ပေါ်ကိုင်ဘက်တွေကိုအန်ဒီရမဖြစ်စေအောင်အလုပ်သမားတိုင်းမှာလည်းတာဝန်ရှိတယ်အဲ့တော့လူတိုင်းမှာတာဝန်ရှိတယ်တူပေါ့အဲ့တော့အလုပ်တွေမှာဆိုရင်ဒီအလုပ်သမားတွေအနေနဲ့ကဒီအလုပ်ခွင်အန်ဒီရကင်းရှင်းတဲ့ပတ်သက်တဲ့ OHS committee တွေဖွဲ့ထားတယ်အဲ့ဒီ OHS committee တွေမှာအလုပ်ရှင်ရဲ့ကိုယ်စားလှယ်ပါတယ်အလုပ်သမားကိုယ်စားလှယ်တွေပါတယ်သက်ဆိုင်ရာဒီအစိုးရဌာနတွေကပတ်သက်တဲ့ကိုယ်စားလှယ်တွေလည်းပါတယ်သူတို့ကဖွဲ့စည်းတာလားဖွဲ့စည်းထားပြီးအလုပ်ခွင်နဲ့ပတ်သက်တဲ့အန်ဒီရရှိတဲ့ကိစ္စတွေဆိုရင်ချက်ချင်းတင်ပြဆွေးနွေးလို့ရှိတယ်နောက်ပြီးအလုပ်သမားတွေအနေနဲ့လည်းအန်ဒီရရှိတဲ့နော်အလုပ်ကိုအလုပ်ရှင်ကခိုင်းတယ်သူကငြင်းပယ်ခွင့်ရှိတယ်ဒါမဟုတ်ဘူးဒါမလုပ်နိုင်ဘူးဒါပြောခွင့်ရှိတယ်ဒါနဲ့ပတ်သက်လို့အရေးယူလို့မရဘူးအရေးယူရင်တရားစွဲလို့ရတယ်ဒါလိုရှိတာလေနောက်တစ်ခုကအလုပ်ခွင်နဲ့ပတ်သက်တဲ့နော်ဒီလို compensation ရှိတယ် worker compensation ကိုအလုပ်လုပ်မယ်ဆိုရင်ဒီအလုပ်သမားတဲ့မတော်တဆထိခိုက်ဒဏ်ရာရတာကိုဟောစေကုပေးဖို့တွေသူ့ကိုပြန်ပြီးတော့လာစာပေးဖို့တွေဒါတွေအကုန်လုံးကိုနော် insurance ထားရတယ်ဒီ insurance ထားပြီးတော့မှဒီအလုပ်သမားတယောက်ဒဏ်ရာရခဲ့တယ်ဆိုရင်ဒီ insurance company ကဒီအလုပ်သမားကိုကုသဖို့တဲ့ save ရိတ်ပေးတယ်ထို့တူဒီအလုပ်သမားစားဖို့နေဖို့အတွက်ဒါကပေးထားတယ်ပေးထားပြီးဒီအလုပ်သမားကဒီနော်ဒီလိုတကယ်တော့ထိခိုက်မှုဖြစ်သလားမဖြစ်လားဆိုတာလေသက်ဆိုင်ရာဆရာဝန်ကနေစစ်ဆေးမှုရှိတယ်အဲဒီလိုပုံစံနဲ့ဥပဒေနဲ့ထိန်းချောင်းတာအဲ့တော့အဲ့လိုဥပဒေထိန်းချောင်းထားတဲ့အတွက်ဒီဥပဒေတွေကိုအစိုးရကနေပြီးတော့မှဥပဒေတွေချမှတ်လိုက်တယ်ချမှတ်လိုက်တဲ့ဥပဒေကိုမှဌာနဆိုင်ရာတွေအလုပ်ဝင်အန်ဒီရနဲ့ကိရှိနဲ့ပတ်သက်ဌာနဆိုင်ရာတွေရနေပြီးအဲ့ဒီဥပဒေတွေကိုအကောင့်ထဲပေါ်ရတယ်ပေါ်တဲ့အခါမှာဒီအလုပ်ခွင်မှာလုပ်တက်မှာဆိုရင်တင့်တော်တဲ့ license လက်မှတ်ရှိရတယ်ဥပမာအဖြစ်အမြင့်ကိုတက်လို့ကျင်တယ်ဆိုရင် working at the height ticket ရှိရမယ်နော်နောက်က underground ကိုဆင်းလို့ကျင်တယ် confined space certificate တွေအဲ့ဒါမျိုးတွေရှိရမယ်နော်ဒီအလျှက်စစ် license တို့ဘာတို့အဲ့ဒါတွေကလည်းရှိရမယ်သက်ဆိုင်ရာ license ရှိမှဒီအလုပ်ကိုပေးလုပ်တဲ့သဘောရှိတယ်ဒါလည်းပတ်သက်လို့သူကပြောထားတာပေါ့ဒါကြောင့်မလို့ဒီအလုပ်ခွင်တွေမှာရှိရဲ့အလုပ်သမားနဲ့ပတ်သက်လို့ကအလုပ်ခွင်အန်ဒီရကင်းရှင်းနဲ့ပတ်သက်တဲ့တင်ယုံညွှန်းတန်းတွေရှိတယ်အဲ့ဒီတင်ယုံညွှန်းတန်းတွေကိုလည်းပဲဒီကျောင်းသားတွေဒီ trade တွေတင်တဲ့ကျောင်းသားတွေengineering တင်တဲ့ကျောင်းသားတွေအလုပ်ခွင်ကိုသွားတဲ့လူတွေကဆိုဒီတင်ယုံညွှန်းတန်းတွေလည်းတင်ရတယ်ဒါနဲ့ပတ်သက်လို့ပညာရေးအစီအစဉ်တွေလည်းရှိတယ်ဒါတွေအကုန်လုံးကပါလဲဆိုတော့ဒါပြောပြတဲ့ရည်ရွယ်ချက်ကပါလဲဆိုရင်ဒီနိုင်ငံကြီးတွေမှာဘလို့နော်ဒီနိုင်ငံတကာအဆင့်မီအန်ဒီရကင်းရှင်းကိုဘလို့လုပ်တယ်ဆိုတဲ့အကြောင်းကိုဒီညပြောပြတာဖြစ်တယ်ဒါနဲ့ပတ်သက်တဲ့အကြောင်းအရာကိုဆရာပြန်ပြီးတော့နော်summarize ပြန်လုပ်မယ်ဆိုရင်
နော်ဒီမှာရှိတဲ့ဒီဗီဒီယိုကတော့ဘယ်ရနေသွားတယ်ဒီမှာကြည့်လိုက်တဲ့အခါမှာနော် workshop ဆိုတာရှိတယ်အဲ့ workshop ကို click လုပ်လိုက်လုပ်ပြီးတော့အဲ့ဒါတွေဆက်ကြည့်ပေါ့နော်အဲ့တော့ဒီညတင်တဲ့အကြောင်းအရာကိုဆရာပြန်ပြီး summarize လုပ်မယ်ဒီဟာနဲ့ပတ်သက်တဲ့အကြောင်းအရာကအဓိက website ကတော့ဗာလဲဆိုရင် iqi.college.co/el.acm အဲ့ဒီ website ဒါက diploma electrical engineering နဲ့ electrical trade နဲ့ပေါင်းပြီးသင်နေတာလျှက်စစ်ကျွမ်းကျင်သူနဲ့ဒီလျှက်စစ် officer လုပ်ဖို့အတွက်အဲ့ဒါနှစ်ခုပေါင်းသင်နေတာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်လို့ကတော့ဒီနိုင်ငံတကာအဆင့်မီဖို့တဲ့ Australia curriculum နဲ့ညှိနှိုင်းပြီးတော့သင်နေတယ်ဒီတော့ဒီ table မှာ number 1ကဒီနေ့စသင်တဲ့ဟာ EE101 102 105ဒါက occupational health safety က EE101 ခုန workshop က EE102 နောက်ပြီးတော့ဒီ fitting assembly လုပ်တာတွေဒါတွေက EE105အဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုတွေကနော်ဒီလို column ကဘယ်လိုရှိလဲ column 1 to 6က Australia curriculum 7 to 10ကမြန်မာ curriculumမြန်မာ curriculum မှာခုနဗီဒီယိုတွေပေးထားတယ်အဲ့ဒီဗီဒီယိုက lesson 1ကနေ9ထိဗီဒီယိုတွေရှိတယ်အဲ့ဒီဗီဒီယိုတွေကြည့်ဖို့လိုတယ်ဘာသာလိုရှင်းပြပြီးတော့အင်္ဂလိပ်လိုရှင်းထားတဲ့ဗီဒီယိုတွေနော်ပြီးတော့မှဒါနဲ့ပတ်သက်လို့ဗီဒီယိုကြည့်ပြီးဒီစာအုပ်တို့ကို download လုပ်ဖို့လိုတယ် E101 ရဲ့102ရဲ့105ရဲ့နော်အဲ့ဒီစာအုပ်နှစ်အုပ်ကို download လုပ် E101 download လုပ်ဖို့လိုတယ်နော် E102 download လုပ်ဖို့လိုတယ် E105 download လုပ်ဖို့လိုတယ် password နဲ့ username ကို email နဲ့ပို့ထားပြီးအဲ့ဒါကြည့်နော်ပြီးတော့မှဒါပြီးတဲ့အခါမှာဆိုရင်ဘာရှိမလဲဆိုရင်ဒါ Australia curriculum သွားမယ်သွားတဲ့အခါမှာအဲ့ဒါနဲ့ပတ်သက်တဲ့နော်ဒီဒါ lesson note တွေ download လုပ်အဲ့ဒါ page 128ကနေ136ထိကြည့်ရမယ်အဲ့ဒါနဲ့ပတ်သက်တဲ့ဒါဗီဒီယိုတွေကိုဆက်ပြီးကြည့်ဖို့လိုတယ်နော်အဲ့တော့ဒါကလုပ်ဖို့လိုပြီးတော့မှခုနဆရာပြောတဲ့လက်တွေ့ကတော့ဘယ်ရောက်သွားလဲဆို workshop အောက်မှာဒီ link ကို click လုပ်လိုက်ရင်ခုနလက်တွေ့တွေတွေ့မယ်စစရေးပြတဲ့ဗီဒီယိုခုနပြသွားတဲ့ဗီဒီယို work hand safety နော် work hand safety ရဲ့ work environment ဗီဒီယိုရှိတယ် manual handling ရှိတယ် chemical workplace ရှိတယ် working at the height ရှိတယ် confined space တွေရှိတယ် physical psychological impact working and with electricity life support ဒါတွေအကြောင်းအရာတွေကပါလဲဆိုရင်ဒါဒီနော်ဒီဟိုအလုပ်ခွင်အာဏာကိရှိနဲ့ပတ်သက်တဲ့ဟာတွေနောက် E102 ကြတော့ဆိုရင်ဒါ market outsider တွေ working cutting တွေနော် drain နဲ့ပတ်သက်တဲ့ဗီဒီယိုတွေပြတာရှိမဲ့တဲ့ပတ်သက်တဲ့ဗီဒီယိုတွေပြတာတယ် E105 ကတော့ဗာလဲ hollow wall facing တို့ solid facing တို့ metal facing တို့ adhesive တွေအဲ့ဒါတွေပတ်သက်တဲ့ဗီဒီယိုတွေပြတာတယ်အဲ့တော့ဒီ E102 103 E101 102 105အဲ့ဒီသုံးခုနဲ့ပတ်သက်တဲ့အလုပ်နဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဒီမှာပြထားတယ်အဲ့တော့ဒါတွေကဘယ်လိုသွားမလဲဆိုတာပြီးတာနော်အဲ့တော့ဒါတွေကြည့်ပြီးတဲ့အခါမှာဆိုရင်တို့ဘာလုပ်ရမလဲဆိုရင်အောက်မှာ test တွေဖြေလို့ရတယ်ဖြေလို့ရတဲ့ test ကဘာပေးထားလဲဒီမှာ test ကိုဖြေရမယ် test ဖြေဖို့နော် link ပေးထားတယ်ဒီမှာတော့သူ့နဲ့ပတ်သက် note ဆိုကြည့်လိုက်နော်ဒါ occupational health safety သူ့ note ဆိုကြည့်မယ်ကြည့်ပြီးတော့မှသူ့အောက်မှာပါတဲ့ test တွေဖြေမယ်အဲ့တော့ occupational health safety မှာဒီအားလုံးပေါင်းက test ကဘယ်လောက်ရှိလဲဆိုရင်9ခုရှိတယ်နော်အဲ့ဒါနဲ့ပတ်သက်တဲ့ note ကိုကြည့်ပြီးတော့ဒီဟာတွေဖြေပြီးတော့မှဘာဆက်ဖြေမယ်ဆို E102 E102 နဲ့ပတ်သက် note ကိုပေးထားတယ်အဲ့ဒီ note ကိုကြည့်မယ်ပြီးတော့မှအဲ့အောက်မှာ test တွေပေးထားတယ်နော် test တွေပေးထားတယ် test တွေပေးထားတယ်အဲ့ဒါဖြေနော်နောက်က E105 ရဲ့ထုတ်ဒီပဲသူ့ note ကိုကြည့်သူ့အောက်မှာပေးထားတဲ့ test တွေဖြေနော်အဲ့လိုဖြေပြီးတော့မှနော်ဖြေတဲ့အခါမှာနော်ဟိုအမှတ်90ရအောင်ဖြေတကယ်လို့90မရဘူးဆိုရင်ပြန်ဖြေပေါ့လေ90ရပြီးတဲ့အခါမှာ screenshot လုပ်ပြီးတော့ပို့လိုက်ပေါ့နော်ဒါလုပ်လိုက်ဆိုရင်ဒါစစရေးမှာရှိတဲ့ဒါနော်ဒီ workshop နဲ့ပတ်သက်တဲ့အကြောင်းအရာတွေ occupational health safety နဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးမှဖြစ်တယ်အဲ့တော့အခုဟာကတော့ဆရာတင်တဲ့ဟာကဟိုနိုင်ငံတကာအဆင့်မှာမီအောင်နော် Australia curriculum နဲ့ပါဆရာညှိပြီးတော့တင်ထားတာဖြစ်တယ်နော်ဗမာဆိုရင်တော့ဒီအပိုင်းတွေပဲနော်ဗမာကခုနကဗမာလိုရှင်းပြီးတော့လုပ်ထားတာပဲဒါပေမဲ့ဆရာအနေနဲ့ကတော့ဒါ international ဟို standard ပါရအောင်ပေါ့ဒီအကြောင်းသားတွေကိုဆရာ Australia curriculum နဲ့ပါညှိပြီးတော့တင်ပေးနေတာဖြစ်တယ်နော်ဒီနေ့တင်တာကတော့ဒီအကြောင်းအရာပဲအဲ့တော့သမီးတို့ဒီ link ကိုယူလိုက်ပါနော်အရေးကြီးတဲ့ link ပေးလိုက်ပဲ
အဲ့အင်းပါနော်အဲ့လေးကိုယူလိုက်နော်နောက်ပြီးတော့ user name က password ကအဲ့တော့နော်ဒီ note တွေမှာနော်ခုနစာအုပ်တွေ download လုပ်တဲ့အခါမှာ user name တွေ password တွေတောင်းရင်အဲ့လိုတောင်းလိုက်နော်အဲ့တော့ Samuel ဖြေရခုနဆရာပြောတဲ့နော်ဒီဟာ test ကိုဖြေရမယ်နော်ဘာတွေကြည့်ရမယ်ဆိုတာပြောတာလေနောက်ပြီးအခုလုပ်တဲ့ဟာကိုလည်း video ဆရာကူးထားပြီးတော့အဲ့ video လည်းဆရာတင်ပေးမယ်နော်အဲ့ဗီဒီယို link လည်းထပ်ပေးလိုက်ပါပေါ့